သာသနာတော်နှင့်2551ခုနှင့်ကောဇာတက္ကရေ1369ခုနှင့်သောတရင်လာပြည့်ကျော်တရေတက္ကရေ2009ခုစက်တင်ဘာလ28ရက်ရန်ကုန်တိုင်းတက္ကေတမြို့နယ်ကိုရခွနဝရလန်းပုံညာရမမဂ္ဂဝိပဿနာကျောင်းတိုက်ကြီးအတွင်မှစင်ရင်ကျင့်ပါစေဖြစ်သောပင်သမအခြေမြတ်မဂ္ဂဝိပဿနာရရှိရတရားထူးစကံ87ရက်မြောက်ဤညနေပိုင်းတရားဖြစ်ဟောကြားအပ်သောအင်္ဂုတ္တရနိကေသုတ်ကဏိပါအင်္ဂုတ္တောပါဠိတော်မှတာလသုတ်ကိုထုံနှုတ်ဟောကြားအပ်သောသာသနာတူရေကောင်းတရားတော်ဒီတရားတော်ကိုမဟောကြမနာကြမိမှာတရားပန်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောပြန်ဘုရားရှိခိုးနဲ့ရှိခိုးကြည်ညိုပါမယ်။လေးလေးစားစားအာယုံပြုထားကြပါ။နမောတတယတောမဟိမတောယတဓမ္မောနာ။နမောတတယတောမဟိမတောယတဓမ္မောနာ။နမောတတယတောမဟိမတောယတဓမ္မောနာယတောမဟိမတောအကျင့်တာနာပါရမီသီလပါရမီနှိက္ခမပါရမီပညာပါရမီဝိရိယပါရမီခန္တီပါရမီသစ္စာပါရမီဒိဋ္ဌာနာပါရမီမေတ္တာပါရမီဥပေက္ခာပါရမီတိဟုသောပါရမီ7ပါးပြား30များစေအညီပါရမီတော်တို့ကိုဖြည့်ကျင့်တော်မူခဲ့သောတကောတိတိအစွမ်းကြောင့်ဘာဥစ္စာပစ္စည်းကိုစွန့်ခြင်းသမီးသားကိုစွန့်ခြင်းသမီးမယားကိုစွန့်ခြင်းအင်္ဂါကြီးငယ်ကိုစွန့်ခြင်းအသက်ကိုစွန့်ခြင်းတည်းဟုသောစွန့်ခြင်းကြီး၅ပါးကိုစွန့်ခြင်းတည်းဟုသောတကောတိတိအစွမ်းကြောင့်ဝါဒရဝပေါင်းဤကျိုးငါဖြည့်ကျင့်တော်မူခြင်းဆွေမျိုးပေါင်းဤကျိုးငါဖြည့်ကျင့်တော်မူခြင်းဘုရားဖြည့်ကျိုးငါဖြည့်ကျင့်တော်မူခြင်းတည်းဟုသောတရိယာသုံးပါးကိုဖြစ်ခြင်းတော်မူခဲ့သောတကောတိတိအစွမ်းကြောင့်ဝါဒေဝပုဒ္ဓမံကိလေသမံခန္ဓာမံမစ္ဆုမံပိသင်္ခါရမံတိဟုသောမံ၅ပါးကိုအောင်မြင်တော်မူခဲ့သောတကောတိတိအစွမ်းကြောင့်ဝါသုံးပါးဝိဇ္ဇာကုရိအာနယဝိမာအိစေဒိဋ္ဌေလေညာ၈ပါးဝိဇ္ဇာတို့ကိုသိမြင်တော်မူခဲ့သောတကောတိတိအစွမ်းကြောင့်ဝါမဟာပရဏဒုက္ခရသတိယာကိုခန္ဓာရဏံပင်မကြီးစွာ၆နှစ်ကြာအောင်ကျင့်စွမ်းတော်မူခဲ့သောတကောတိတိအစွမ်းကြောင့်ယတဗုဒ္ဓတာတကုရှင်တိတ်တိရှင်အကျင့်သစ္စာလေးပါတရားသိမြင်ဖျားရှင်ကိုတော်မြတ်ကြီးတန်တန်တော်၌ဓမ္မအဝိဇ္ဇာလင်အယမူလရှိသောထောင်ငါးရာဂိတိတာတိဟုသောအမိုက်မောင်သည်နမကြံမရှင်းပြခြင်းမလားပြစီရသဖြင့်အင်းမြပင်ရှိတော်မူသောရေတတဗုဒ္ဓတာတကုရှင်တိတ်တိရှင်အဝိဇ္ဇာလင်အယမူလရှိသောထောင်ငါးရာဂိတိတာတိဟုသောအမိုက်မောင်ကင်းစဉ်ထိုသစ္စာလေးပါတရားသိမြင်ဖျားရှင်ကိုတော်မြတ်ကြီးအာမေသူတော်သူမြတ်လူနတ်တို့ကျင့်နိုင်ရန်မျောဘုရားတပည့်တော်သည်နမောမင်္ဂလာဆန္ဒလည်းဥစ္စာ၌ကြည်စွာကောရောပူဇော်မြတ်တို့ကိုယ်ရရှု၍ရှိခိုးခြင်းသည်အထုနေညာမစဲမြေမကွမ်းမန်းစွမ်းမသွေးဖြစ်ပါ၏အိမီနာဗုဒ္ဓပဏ္ဏမေနာဤသို့ဘုရားရှင်ဟာရှိခိုးကြောင်းဖြစ်သောပဏ္ဏမကုသိုလ်ဆရနာကြောင့်မေမောင်သေးခင်အောင်တွေ့တင်၍အောင်မြင်ရန်မျောဘုရားတပည့်တော်သည်ဟောတုံမကမအောင်သေးခင်အောင်တွေ့တင်၍အောင်မြင်ရန်မျောသင်္ဒရာစင်တရားနာပရိသတ်ပေါင်းတော်ကောင်းတို့၏ယထိတ်စီတံတော်အကျဉ်းချင်းလို့ရှိရတော်နာသည်ကောင်းကျိုးချမ်းသာပြည့်တည်မင်္ဂလာထွေထွေသည်ယထိတ်သာတိယံချင်းချင်းလို့ရှိရတော်နာသည်အတိုင်းသမိတ်ဇတုထင်စွာမျက်မှောက်ဝင်လာရောက်၍ဖြိုးမောက်လျံကြီးအန်လောက်ချီရအောင်ပြီးပြည့်စုံပါစေသတည်းဘုရားရှင်ကိုရောမြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်ယနေ့မိမိတို့အားလုံးဘုရားခွင့်နဲ့ကာလသာသနာတွင်နဲ့လာဆုံးနဲ့ခိုက်တံမှာဘုရားရှင်ရဲ့အလိုတော်ကြသာသနာရဲ့သူရဲ့ကောင်းတွေဖြစ်ဖို့ဘယ်လိုကြိုးစားကြင့်ကြံရမလဲဆိုတာလေးကောင်းစွာသဘောပေါက်ရင်အော်ဒါလေးပဲနိဗ္ဗာန်တရားပေါက်ရောက်နိုင်ပါလားလို့ဆုံးဖြတ်ချက်ချလို့မရဘူးလားယနေ့မိမိတို့တွေအခုကြိုးစားနေတဲ့အပိုင်းမှာသာသနာရဲ့သူရဲ့ကောင်းဖြစ်မဖြစ်ဖြစ်ပါတယ်ဆန္ဒမစောနဲ့ဘုံပေါ့နော်ဖြစ်တယ်မဖြစ်ဘူးဆိုတာကတော့ပေါ်လာမှာပါ
ဖြစ်အောင်လေစူးစမ်းရမှာပေါ့အဲ့တော့သာသနာ့သူရဲ့ကောင်းဖြစ်ဖို့အတွက်ကဘလို့စူးစမ်းကြင့်ကြံရမယ်ဆိုတဲ့ဒီတရားတော်ကိုဘုရားရှင်ကိုယ်တော်မြတ်ကြီးကဘယ်ပြည်ဌာနဘယ်လောကမှာတရင်သုံးတော်မူစဉ်ခါမှာဘယ်ပုဂ္ဂိုလ်တွေကိုအကြောင်းပြုပြီးဟောတော်တာလေဆိုတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကရာဇဂိုမြို့မဟာဝုံတော်ပြတ်တပောက်တဲ့ကျောင်းဆောင်မှာတရင်သုံးတော်ဘုရားတရင်သုံးနေတဲ့ကျောင်းကိုတန်လလက်စွေမင်းနဲ့အဘယလက်စွေမင်းဆိုတဲ့မင်းနှစ်ပါးရောက်ရှိလာရောက်ရှိလာပြီးတဲ့အခါကျတော့ဘုရားရှင်ကိုတော်မြတ်ကြီးကိုတန်လလက်စွေမင်းကလျှောက်ထားပါတယ်ဘုန်းတော်ကြီးတော်မူသောမြတ်စွာဘုရားတဲ့အရှင်ဘုရားတို့အခုပြောနေတဲ့သာသနာတော်မှာသီလစင်ကြယ်ခြင်းအကြောင်းကြောင့်၎င်းချိုးကျန်တဲ့အချင်းဖြင့်မကောင်းမှုတွေကိုဆက်ဆုပ်တယ်ဆိုတဲ့အကြောင်းကြောင့်၎င်းဒီအကြောင်းစုံနှစ်ပါးကြောင့်ဩဃ၄ပါးကလွန်မြောက်နိုင်တယ်လို့ပြည့်ညက်တဲ့အချို့သောတမနာဗျမနာတွေဟာအဲ့ဒါလို့ပြည့်ညက်ပြီးယူကြတယ်ဒီပြည့်ညက်တဲ့အရာပေါ်မှာအရှင်ဘုရားညစွာဘုရားအရှင်ဘုရားကြတော့ဘယ်လိုများဟောတော်မူပါသလဲလို့မေးလိုက်ပါဘုရားရှင်ကိုယ်တော်မြတ်ကြီးကိုတန်လလက်စွေမင်းကမေးတာအရှင်ဘုရားရဲ့သီလစင်ကြယ်ခြင်းအကြောင်းကြောင့်၎င်းမိမိတို့ရဲ့ချိုးကျန်တဲ့အကျင့်နဲ့မကောင်းမှုတွေကိုဆက်ဆုပ်သောအဖြစ်ဒီအကြောင်းကိုထောက်ပြီးတော့၎င်းအဲ့ဒီအကြောင်းနှစ်ပါးကြောင့်ဩဃ၄ပါးယနေ့ဩဃ၄ဖြာအဲမှမနစ်မွန်းနေကြဘူးလားကာမောကကာမကုံအာယုန်နဲ့မှနစ်နေကြဒိဋ္ဌောကအမှန်လန့်ကိုလျှောက်ပြီးတော့နစ်နေကြအဝိဇ္ဇောကအမိုက်တိုက်ဖုံးပြီးတော့လည်းဘာမှမမြင်ဘဲနဲ့နစ်နေကြဘဝကဆိုတဲ့ဘဝထဲမှာလည်းပဲလဲပြီးတော့မနစ်နေကြဘူးလားဒီဩဃ၄ပါးထဲမှာနစ်မြုပ်နေကြတဲ့သရဝါဒီအဲ့ဒီအကြောင်းနှစ်ချက်ကြောင့်ဩဃ၄ပါးကလွတ်မြောက်နိုင်တယ်ဆိုတာကိုအချို့သောတမနာဗျမနာတွေကပြင်းညက်ပြီးတော့ယူကြတယ်အရှင်မြတ်စွာဘုရားကအခုလိုပြင်းညက်ထားတဲ့အရာမှာဘယ်လိုများဟောလို့ရှိပါသလဲဘုရားကပြီးတော့တာလာတဲ့လောကမှာသင်ကိုသိချနားလည်အောင်ရှင်းပြမယ်သီလကိုသင်ကြခြင်းအကြောင်းဆိုတာကငါဘုရားရဲ့ယဟန်တရားတွေမှာတခုသောအဖို့စုမြတ်တာဖြစ်သေးတယ်။သီလစင်ကြယ်ခြင်းအကြောင်းဆိုတာဒီယဟန်တရားတွေမှာတခုသောအဖို့အစုလို့ဘုရားကဟောလို့ရှိတယ်။ဒီတခုတည်းနဲ့နိဗ္ဗာန်ရောက်တယ်လို့မဟုတ်ဘူးနော်။ဩဃ၄ပါးကိုကြော်ဖြတ်နိုင်တယ်လို့လည်းမဟုတ်သေးဘူး။အဖို့အစုယဟန်တရားတခုအနေနဲ့တော့ဟောလို့ရှိပါတယ်။ချိုးကျန်သောအကျင့်နဲ့မကောင်းမှုတွေကိုစိတ်ဆက်ဆုပ်တယ်ဒီလိုအချင်းရာအဖြစ်လဲယူကြတယ်တချို့ကလည်းမကောင်းမှုမှဆက်ဆုပ်တဲ့သဘောတွေကိုအနှစ်လို့လည်းထင်ရတယ်တချို့ကြတော့အဲ့ဒီချိုးကျန်တဲ့အကျင့်အဖြစ်မကောင်းမှုမှဆက်ဆုပ်တယ်ဆိုပြီးတော့လည်းပဲကန့်ညှိမှုကြီးရှိကြတယ်အဲ့ဒီသဘောရှိတဲ့ပုံကိုယ်တွေပုံကိုယ်တွေသည်ဩဃ၄ဖြာကလွန်မြောက်တဲ့အရိယာတို့သိတဲ့မွန်မြတ်တဲ့သစ္စာ၄ပါးတရားကိုသိနိုင်ရောက်နိုင်ရနိုင်ဖို့မထိုက်သေးဘူး။ဘုရားဟောတဲ့တရားသေချာမှတ်ထားနော်။မိမိတို့အနေနဲ့ကသီလစင်ကြယ်အောင်မဆောင်ရဘူးလားမင်း။ဆောင်ရမှာ။ချိုးကျန်တဲ့အကျင့်တွေကိုလည်းပဲကျိုးစားပြီးတော့ကျင့်ရမှာပဲ။သို့တော်လည်းသီလစင်ကြယ်ယုံမြနေတော့မရောက်သေးဘူး။ဩဃ၄ပါးကိုလွန်မြောက်ဖို့မလွယ်သေးဘူး။တဟာတခုသောယဟန်တရားရဲ့အဖို့အစုပဲရှိသေးတယ်။ချိုးကျန်တဲ့အကျင့်ကိုကျင့်ပြီးတော့ကိုယူထားတဲ့အယူကမကောင်းမှုမှရိဆက်ဆုပ်တဲ့သဘောလည်းရှိတယ်ကွာ။အဲ့ဒီမကောင်းမှုဆက်ဆုပ်တဲ့သဘောဒီပင်အနှစ်လို့ယူကြတာလည်းရှိတယ်။ဒီမကောင်းမှုကဆက်ဆုပ်တာကိုပဲကန့်ညိတဲ့သဘောနဲ့တည်နေတာလည်းရှိ။အဲ့ဒါလို့ဖြစ်နေမယ်ဆိုရင်အဲ့ဒီပုံကိုယ်တည်းဒီ
ဩဃနိဗ္ဗာန်ကလွန်မြောက်ဖို့အတွက်အမြတ်ဆုံးသစ္စာ၄ပါးကိုသိမြင်နိုင်တဲ့ဉာဏ်မထိုက်တန်သေးဘူးလေ။သိချသဘောပေါက်စေနော်။သာလမင်းသားကိုပြောနေတယ်၊လက်ဆွေမင်းကိုပြောနေတယ်။သာလတဲ့သိချအာယုံထပ်ပြုတ်လိုက်ပါငါဖေရဥမာနဲ့ပြောပြပေးမယ်။တစ်ဖက်ကန်းကိုခုလိုတဲ့အမျိုးကောင်းသားတယောက်ဟာထက်လာစွာသောဓမ္မကြီးကိုယူပြီးတော့တောထဲကိုဝင်သွား။အပြစ်ကင်းစင်လာတဲ့အလွန်နဲ့ဖြောင့်ဆင်းတဲ့အင်ဂျင်ပင်ကြီးတစ်ခုတွေ့ရော။ဥပကန်းကိုကူးဖို့အတွက်သူသည်အပင်တစ်ခုကိုတော့အလိုရှိနေပြီ။ဒါကြောင့်မလို့အဲ့ဒီအင်ဂျင်ပင်ကြီးအပြစ်ကင်းနာကိုတွေ့တဲ့အခါမှာသူခုတ်လဲပြီးတော့အရင်ကဖြတ်လိုက်တယ်။ပြီးတဲ့အခါမှာအဖျားကိုလည်းဖြတ်လိုက်တယ်။အကန်းရဲ့ခက်တွေကိုလည်းရှင်းလင်းလိုက်တယ်။အဲ့ဒီအပင်ကြီးသူရသွားပြီအရင်ကိုလည်းဖြတ်ပြီးပြီးအဖျားကိုလည်းဖြတ်ပြီးပြီးအကိုင်းကက်တွေလည်းဖြတ်ပြီးပြီးအကိုင်းကက်တွေကိုလည်းဆင်းဆင်းပြီးတဲ့အခါမှာအဲ့ဒီဓမ္မကြီးနဲ့ဆက်လာသွားသောဓမ္မကြီးနဲ့ဒီအတုံးကြီးကိုသူ့လိုသလိုခုတ်ထွင်းနေတယ်ပဲခွက်ခေါ်တဲ့စောင့်ရဲပဲခွက်ခေါ်တဲ့ပေါက်စိန်နဲ့လည်းပဲသူကပေါက်ပြီးတော့အပြင်နှခမ်းတွေအကုန်လုံးကိုချောနေအောင်လို့တေချာပြုတ်ပြင်းနေတယ်။ပါလာတဲ့ဆရာဆရာခေါ်တဲ့တပည့်နဲ့လေတိုက်နေတယ်။ကြောက်တုံးနဲ့လေပုတ်ပြီးတော့ချောအောင်လုပ်တယ်။ဘမလည်းပြီးတော့အပြင်ပိုင်းကိုဘယ်ပိုင်းကိုလဲ။ဘာလို့ခုတော့ကြိုးစားနေလဲမေးဟိုဘက်ကန်းကိုဟိုဘက်ကန်းကိုကူးကျင်တဲ့အတွက်ကြောင့်မလို့အပြစ်ကင်းလာတဲ့ဖြောင့်တင်းတဲ့အင်းချင်းပင်ကြီးကိုအရင်ကဖြတ်တယ်အဖျားကဖြတ်အကိုင်းကက်တွေကိုလည်းရှင်းပလိုက်ကြပြီးတော့မှအဲ့ဒီအပင်ကိုလုံးကိုချောသွားအောင်ဆိုပြီးတော့ခုတ်ချေးပြီးတော့ဒါနဲ့ခဝမင်းကြီးအမဒါနဲ့ရှင်းသွားတယ်ပသိနဲ့ခဝမင်းကြီးအမပသိနဲ့ရွှေသွားတယ်အဲ့ဒါလို့နဲ့ပါလာတဲ့ကြားစာတစည်းခေါ်တာနဲ့လည်းပွတ်တိုက်နေတယ်အပြင်မှာတော့ပြောင်ချောလုံးသွားပြီအဲ့ဒီအချိန်ခါမှာအဲ့ဒီအလုံးကြီးကိုတဲ့ရေထဲချပြီးတော့သူကဟိုဘက်ကန်းကိုကူးမေအတင်တန်လာကူးထိုက်မကူးထိုက်ကိုသင်မလို့ထင်လေလို့လက်ဆွေမင်းကိုမေးလိုက်တော့အရှင်မယားတဲ့မကူးထိုက်ဘူးဖေ။ဘယ်အကြောင်းကြောင့်မကူးထိုက်တယ်လဲဆိုတာကိုပြောစမ်းပါဦး။မှန်လားပါဖေ။သူပြုပြင်တာကအပြင်သားလျင်စင်ကြယ်တာပါ။အတွင်းမှာစင်ကြယ်အောင်သူမလုပ်နိုင်သေးဘူး။အတွင်းမှာပုံဖော်ပြီးလာမေးတော့အဖော်သေးဘူး။အဲ့ဒီမပေါ်သေးတဲ့အတွက်ကြောင့်မလို့ဒီအတုံးကြီးကိုရေထဲချရင်ပေါ်မှာလည်းမြုပ်သွားမှာအဲ့ဒါဆိုရင်ဟိုပကန်းကိုလည်းမကူးနိုင်ပါဘူးကူးမဲ့အမျိုးကောင်းသားလေးပဲအဲ့ဒီမှာတဲ့ဒုက္ခဆင်းရဲရောက်ပြီးတော့နစ်မြုပ်သွားမဲ့အရေးကိုမြင်တဲ့အတွက်မကူးထိုက်ကြောင်တပိတော့လျှောက်တာပါဗျာအေးတဲ့အဲ့ဒီဥမာတိုင်းပဲခေါင်းသားရဲ့အကျင့်တွေကိုကျင့်ပြီးတော့မကောင်းမှုမှဆက်ဆုပ်တယ်ဆိုပြီးတော့လည်းယူချမကောင်းမှုမှဆက်ဆုပ်တယ်ဆိုပြီးတော့လည်းပဲအဲ့ဒီဆက်ဆုပ်မှုအပေါ်မှာအနှစ်လို့ထင်ပြီးတော့လည်းပဲကြင်ကြံကြတချို့ကြတော့လည်းပဲအဲ့ဒီမကောင်းမှုမှဆက်ဆုပ်တဲ့သဘောပေါ်မှာကန့်ညိနေပြီးတော့လည်းကြင်ကြတယ်အဲ့ဒီကြင်တဲ့အတွက်ကြောင့်မလို့အဲ့ဒီပုံကိုယ်ဒီမှာကိုယ်အမှုရာလည်းပဲမကောင်းမှုတွေနှုတ်အမှုရာလည်းပဲအပြစ်မကင်းဘူးစိတ်အမှုရာလည်းပဲမကောင်းတဲ့အပြုတ်မှုတွေရှိနေသေးတဲ့အတွက်ကြောင့်မလို့အဲ့ဒီပုံကိုယ်တွေဒီခေါဏတုံးကတစ်ဖက်ကန်းကိုကူးမဲ့ပုံကိုယ်လိုပဲတစ်ဖက်ကန်းရောက်နိုင်ပါမလားအရိယာတို့သိတဲ့သစ္စာလေးပါးတရားကိုမသိနိုင်ဘူးတဲ့ဉာဏ်မပေါ်နိုင်ဘူးတဲ့ဘာကြောင့်လဲမေးတော့ကာယကံမစင်ကြယ်သေးလို့ဝစီကံမစင်ကြယ်သေးလို့မနောကံမစင်ကြယ်သေးလို့ဒီနေရာမှာပြန်ပြီးကြည့်ပါမိမိတို့ခေါက်ပါတဲ့အကျင့်တွေကိုကျင့်နေအဲ့ဒီကျင့်တဲ့အပေါ်မှာဒါမှမကောင်းမှုမှစိတ်သုံးနေလို့ယူထားလိုက်တော့မကောင်းတဲ့အကုသိုလ်တရားတွေကိုတော့ဆက်ဆုပ်တဲ့အတွင်နဲ့တော့ကိုယ်ကကြိုးစားနှလုံးသွင်းနိုင်တာကောင်းတဲ့ကောင်းတဲ့အရာတွေပေါ်မှာသာယာနေရင်ကိုယ်စိတ်ထဲမှာဘာတူလာမလဲတဏှာလောဘလာမယ်တဏှာလောဘလာရင်အဲ့ဒီတဏှာလောဘအုပ်ချုပ်တဲ့ကာယကံနေမပါလာဘူးလားတဏှာလောဘအုပ်ချုပ်တဲ့ဝစီကံနေတဏှာလောဘအုပ်ချုပ်တဲ့မနောကံနေဒါကိုအမှုရာလည်းမစင်ကြယ်ဘူးနှုတ်အမှုရာလည်းမစင်ကြယ်ဘူး
say Muyale, Messengeru, every messenger de Poco, Kambare, General Jemare, Mimi Santama, Kono Muya, Messenger, Sita Maguga, Adwine Maguga, Messengeru, no. Every messenger de Dreadano, Mikane, Titana. Gonarunga, Indian Benjiguro, to the Eater, Teacher, Longdua, on Chodua, on Opinion Liza, Apinga. Adwima, Lutin, Lutai. Pondrango, ya on Pinji on Pompore Pajamalo, dear Longi Pitala, Yukamano. Aguleve Guga, Nikan Pagango, Dwaji Mare, Erla Linero, Mayadibu. Pimbama Gugani Biro, Pamare, Jelibo, Jimmy, Eri Poma. Magamu de Go, Sesso de Subiro, the Laulibu, the Bojavi, Magana Libu, Ayon Subiro, Sesso de the Bolibu, the Bojavi, Kauna, Kauna Riboma, the Boja Biro, Eri Poma, Timu Ni, and Loba Penai Mamala. ดาเนตะเฉ็ดตริปิวบาตะชู่กะเอ้อดาโกอเนลุอยู่ไล่เจอะตั่วจอมมะลุไอ้ปกโกดิอายุกะล้วยอุมาล้วยยินเจ็ดที่ไม่ผิดหูล่ะไม่ผิดครับเอ้อเจ็ดที่ผิดโซยินโกสิทธิ์เจ็ดสินเจ็ดบ่มะล่ะไม่ผิดครับเอ้อดาอัมมันตาอัมมันตะยะโกไม่ติเจบะดุบ้าล่ะบาดิอวิชชาดาสิทธิ์เจ็ดมาเปลี่ยนจิไล่บาสินเจละญิ่นน้วนนี่ตา ပြန်ပါမှာသူကခေါင်းပါတဲ့အကျင့်ကိုကျင့်တဲ့အတွက်ကြောင့်မလို့သူတော်ကောင်းလို့ကိုလုပ်တဲ့အတွက်ကြောင့်မလို့စင်ကြယ်လို့ထင်ရပင်နဲ့အတွင်းမှာကြတော့စင်ကြယ်အောင်မလုပ်နိုင်သေးဘူးအဲ့ဒါကြောင့်မလို့အဝိဇ္ဇာအုပ်ချုပ်တဲ့ဒိဋ္ဌိအုပ်ချုပ်တဲ့ကာယကံဒီပေါ်လာတော့မယ်ဝစီကံဒီပေါ်လာတော့မယ်မနောကံဒီပေါ်လာတော့မယ်အဲ့ဒီကာယကံမစင်ကြယ်ဝစီကံမစင်ကြယ်မနောကံမစင်ကြယ်ရင် ဒီပုဂ္ဂိုလ်ဒီနိဗ္ဗာန်နဲ့ထိုက်တန်ပါမလားအဲ့ဒါလိုပုဂ္ဂိုလ်ဒီလက်ရှိသေးတယ်တဲ့ဒါပြင်မဟုတ်သေးဘူးအဲ့ဒီပုံမှာမကောင်းတာတွေပုံမှာဆက်စုပ်ပြာလို့ခေါင်းပါတဲ့အကျင့်ကိုကျင့်ပြီးဒီပုံမှာကန့်ညိနေဦးမယ်ဆိုရင်လည်းတဏှာကလာဦးမှာအဲ့ဒီကန့်ညိတဲ့သဘောကိုခွာမရဘူးဆိုရင်ဒီပုဂ္ဂိုလ်ရဲ့စိတ်ဆင်းကြပါဦးမလားဆင်းကြပါဘူးစိတ်မဆင်းကြရင်ကိလေသာတ
ตีละสิญญีอัจจันตะคู่เด้ตีละสิญญีอัจจันตะคู่เด้เนี่ยတော့နိဗ္ဗာန်ကိုဩကနိဗ္ဗာန်ကလွန်မြောက်တယ်လို့ဘုရားရှင်ကိုတော်မြတ်ကြီးကဟောတော်မမှုဘူးเนาะအဲ့ဒါလေးတစ်ချက်ကိုတော့သဘောပေါက်ပါစေဒါကတာလနှစ်စုမြင်ကမေးလို့ဘုရားရှင်ကဒီဥမာလေးเนี่ยပြောသွားတာလအဲ့ချက်ပြီးတော့အာယုံပြုတ်ပြီးတော့စင်ခြင်းမှာနှလုံးသွင်းမှာ ငါဘုရားဥမာပြပါမယ်တဲ့ဟိုဘက်ကန်းကိုကူးကျင်တဲ့အဲ့ဒီအမျိုးကောင်းသားဟာထက်လာစွာသောဓမ္မကြီးကိုယူပြီးတောတဲ့ကိုဝင်သွားပြီးတော့ဖြောင့်သိနေတဲ့အပြစ်ကင်းတဲ့အဲ့ဒီအင်ဂျင်ပင်ကြီးကိုတွေ့တဲ့အခါမှာအရင်ကဖြတ်သည်အဖျားကဖြတ်တယ်အကိုင်းခက်ကြီးကိုဖြတ်တယ်ခုတ်ထွင်ရှင်းလင်းတယ်ပြီးတော့မှအဲ့ဒီဓမ္မကြီးနဲ့တဲ့ရွှေတော့တာပဲရွှေတယ်ဆိုတာကွမ်းနာတုံးကလူတို့ပု
တမင်းအတွင်းကိုလည်းပဲပုံတရံလေးရအောင်မထွင်းပြန်ဘူးလားအဲ့ဒါလို့ထွင်းပြီးတဲ့အခါကျတော့မှကြားကြခေါ်တဲ့တပီးနဲ့လည်းပဲပွတ်တိုက်တယ်ကြောက်တုံးနဲ့လည်းပဲပွတ်တိုက်ပါသည်အဲ့ဒီပွတ်တိုက်ပြီးတော့မှလီသဏ္ဍာန်ဖြစ်လာတဲ့အရာပေါ်မှာထိုးဝါတက်တည်ကိုလည်းပဲဖွဲ့ချိလိုက်သည်အဲ့ဒီဖွဲ့ချိပြီးသွားတဲ့အခါကျရင်တော့အဲ့ဒီအရာနဲ့ဟိုဘက်ကန်းကိုကူးတိုက်မကူးတိုက်ပင်သေးချာပြန်ပြီးအာယုံပြုတ်ပြီးတော့ဆင်ခြင်ပါဆိုတော့အရှင်ဘုရားကူးတိုက်ပါတယ်ခင်ဗျာဘာကြောင့်ကူးတိုက်တယ်လဲအပြင်ကိုလည်းဆင်ခြင်အောင်သူပြုတ်ပြင်ထားတယ်အတွင်းကိုလည်းပဲဆင်ခြင်အောင်ပြုတ်ပြင်ထားတယ်အတွင်းအပြင်ဆင်ခြင်လာတဲ့အပြစ်ကင်းနေတဲ့အချိန်ခါမှာပြည့်စုံနေတဲ့အခိုက်အတန့်မှာအဲ့ဒီအမျိုးကောင်းသားတည်ဒီလေပေါ်တက်ပြီးတော့လုံလဆိုင်ပြီးကူးသွားမယ်ဆိုရင်ဟိုဘက်ကန်းသေချာမရောက်ဘူးလားအဲ့ဒါကြောင့်မလို့ဟိုဘက်ကန်းကိုရောက်နိုင်တဲ့အတွက်ကြောင့်မလို့ကူးတင်มาတယ်လို့ဖြေတာပါဗျာအေးတဲ့အဲ့ဒီဥမာတိုင်းပဲခေါင်းပါတဲ့အကျင့်တွေကိုကျင့်နေအဲ့ဒီကျင့်ပြီးတော့မှမကောင်းမှုတွေမှဆက်ဆုပ်တယ်အဲ့ဒီမကောင်းမှုမှဆက်ဆုပ်တဲ့သဘောတည်းကိုလည်းပဲသူ့မှာကမရှိဘူးမကောင်းတဲ့ဆက်ဆုပ်မှုကိုလည်းပဲထပ်လောင်းပြီးတော့မှအဲ့ဒီပေါ်မှာအပြစ်လို့လည်းပဲသူမထင်ဘူးဒီပေါ်မှာကန့်ညိတဲ့သဘောလေသူ့မှာမရှိဘူးအဲ့ဒီပုဂ္ဂိုလ်သည်ကာယကံဝစီကံမနောကံတွေမှာ
กายกรรมปิหมู่แลสิ้นเจติวจีกรรมปิหมู่แลสิ้นเจติมโนกรรมปิหมู่แลสิ้นเจติบ้าจองแลมีรออัตวินกิเลสาအခုမခံလို့အဲဒီပုဂ္ဂိုလ်ဒီအရိယာတို့သိတဲ့သစ္စာလေးပါးနဲ့ထိုက်တန်တဲ့အကျင့်ကိုကောင်းစွာပေါ်လွင်တဲ့ဉာဏ်ရလိမ့်မယ်လို့ဘုရားကဟောလိုက်တယ်။ဒါမြင့်မိမိတို့တပည့်တည်းဟောဒီပြည့်မှုနေတဲ့ကာယကံဝစီကံမနောကံဒီမကောင်းနာတွေကိုဆက်ဆုပ်ရမှာလားမကောင်းနာတွေကိုပယ်ရမှာလားမကောင်းနာတွေကိုပယ်နိုင်ဖို့ကကိလေသာတွေအဝင်မခံနေအဲ့ဒီကိလေသာတွေအဝင်မခံနိုင်အောင်ကကိုယ်စိတ်ကိုကိုယ်သင်ကြအောင်ကြိုးစားရမှာစိတ်လေးကိုသင်ကြအောင်ကြိုးစားတာကခန္ဓာတို့ကအတွင်းမှာစောက်လေးတွေနဲ့ပုံဖော်လိုက်တဲ့လေခွက်လေးဖြစ်လာအောင်အတွင်းကိုသင်ကြအောင်လုပ်နေတာအခုလဲခန္ဓာမှန်ညာစိတ်ပြီးကြိုးစားနေတာဒီအတွင်းစိတ်လေးကိုသင်ကြအောင်လုပ်နေတာအဲ့ဒီသင်ကြတဲ့ပုံကိုဒီကာယကံအဖြစ်ဝစီကံအဖြစ်မနောကံအဖြစ်တွေကမသင်ကြဘူးလားသင်ကြတဲ့ပုံကိုတစ္ဆာလေးပါထိုက်တန်တဲ့ဉာဏ်ပေါ်လိမ့်မယ်လို့ဘုရားကဥမာလေးနဲ့တာလလက်တွေမင်းအမေးကိုဖြေလိုက်ပါသည်ဒါလေးကအကျဉ်းမြင့်ပါတကယ်ဟောမဲ့တရားကသာသနာသူရေခေါင်းဘာတဲ့တော့သာသနာသူရေခေါင်းပါဗျာသတင်းသာနာတဲ့ငါဖေကဥမာတစ်မျိုးပြုံးမေအဲ့ဒီဥမာလေးကိုသေချာအာယုံပြုတဲ့မင်းရဲ့သူရေခေါင်းဖြစ်မဲ့စစ်တီဟာမြန်းမြောင်လာတဲ့မြားတွေကိုအစမ်းတကြဲပြုပြင်ပြီးတော့အသုံးချတတ်တဲ့ပုဂ္ဂိုလ်မျိုးအဲ့ဒါလို့သုံးချတတ်တဲ့အတွက်ကြောင့်မလို့သူ့နေရာနဲ့သူဘယ်လိုအသုံးချတတ်လဲမင်းရင်သုံးမျိုးရှိတယ်ကွာအဲ့ဒီသုံးမျိုးကအဲ့ဒီမြားကိုအဝေးကိုကြားအောင်လဲပြစ်နိုင်သည်မချွမယွင်းမဲ့နဲ့လဲစူးနဲ့ဝင်အောင်ပြစ်နိုင်သည်ကြီးမားတဲ့ဒုရယ်ကိုလဲထွင်းဖောက်နိုင်သည်အဲ့ဒါလို့ပြုနိုင်စွမ်းရှိတဲ့ပုဂ္ဂိုလ်သည်ငင်းအားကိုထိုက်တဲ့သူရဲကောင်းစစ်တီဖြစ်တယ်လို့ပဲဒါကဥမာနော်ဥမာပြီးသွားစေမြောက်မြားစွာသောမြားတွေကိုအစမ်းတကြဲသူ့နေရာနဲ့သူအသုံးပြုတတ်တဲ့ပုဂ္ဂိုလ်ဘယ်လိုအသုံးပြုတတ်လဲမေးတော့ဒီမြားတွေကိုအဝေးကိုကြအောင်လေပြစ်နိုင်စွမ်းရှိတယ်ပထမအချက်ကဒုတိယအချက်နေနဲ့ကမချွမယွင်စူးနှစ်ဝင်အောင်ပြစ်နိုင်တယ်တတိယအချက်ကိုပြောသွားတဲ့နေရာမှာကကြီးမားလာတဲ့ဒုတွေကိုထွင်းပေါက်နိုင်တယ်။အဲ့ဒီသုံးချက်ပြည့်စုံရင်သုံးမျိုးပြည့်စုံရင်မင်းအားကိုထိုက်တဲ့သူရဲကောင်းစစ်တီ။အခုလည်းပဲသာသနာတော်မှာသူရဲကောင်းအစစ်မှန်ဖြစ်ချင်တယ်ဆိုရင်ဒီဥမာသုံးမျိုးနဲ့ကိုက်ညီတဲ့အလုတ်သုံးလို့ကို့မှာပြည့်စုံရမယ်။အရေးကြီးပြီနော်။ဒါမြင့်နံပါတ်၁အနေနဲ့အဝေးကိုမြားကြီးကိုကြံ့နိုင်စေရမယ်ပြစ်နိုင်စွမ်းရှိရမယ်အဲ့ဒီတစ်ချက်ဒီဘာကိုဆိုလိုတာလဲမေးတော့ယနေ့မိမိတို့အလုံးသည်တခြားအလုပ်လုပ်နေတာလားဝိပဿနာလုပ်လုပ်နေတာလားဝိပဿနာလုပ်လုပ်တယ်ဆိုတာကဟောဒီသန္တရာတော်နဲ့စုံခိုက်မှမှလုပ်ခွင့်ရတာသန္တရာထဲမှာကြည့်လိုက်တဲ့အခါကျတော့ဟောဒီအဝိုင်းကြီးဘဝနဲ့နေနေရတာဒီဘသူအုပ်ချုပ်မှုအောက်ပါဝိပဿနာပါဗျာတန္တရာရှိသည်မြဘသူရဲ့လက်တွင်မှာဝိပဿနာပါဗျာဒါမြအဝိဇ္ဇာဒုတွင်မှာမရှိဘူးလားရှိနေပါဗျာအဝိဇ္ဇာဒုတွင်မှာနဲ့တဲ့နဲ့ပြီးတော့အမောင်တွေဖုံးပြီးတော့မှယနေ့တိုင်အောင်လဲလမ်းပြောင်းနေတာဒီတရားမနာတရားအမထုတ်ရရင်တွေ့ကိုမတွေ့ဘူးအခုတရားနာခွင့်တရားအထုတ်ခွင့်ရတဲ့အတွက်ကြောင့်မလို့အဝိဇ္ဇာကြီးဟူသောအမောင့်ထုကြီးဘလောက်ပဲကြီးကြီးဒီထဲကနေထွင်းပေါက်ထွက်နိုင်ရင်သူရဲကောင်းဖြစ်တော်မှာမထွက်နိုင်သေးရင်တော့မဖြစ်နိုင်သေးဘူးအခုလည်းပဲမင်းရဲ့စစ်တီသူရဲကောင်းဖြစ်ဖို့ဆိုတာကကြီးမားတဲ့လူကိုလည်းထွင်းပေါက်နိုင်ရမယ်မချုံမယွင်းလည်းပဲပြစ်နိုင်စွမ်းရှိရမယ်မိမိရဲ့တန်တန်မှရှိနေတဲ့မြောက်များစွာသောမြားတွေကိုလည်းအဝေးကိုကြောက်ပြစ်နိုင်ရမယ်ဒီသုံးမျိုးကိုကောင်းစွာရှိတဲ့ပုဂ္ဂိုလ်အာကုတိုက်တယ်အခုလည်းသန္တနာတော်မှာဆုံးနေတဲ့မိမိတို့အလုံးမှာကြောက်စရာကောင်းလာတဲ့သန္တနာထဲမှာမြင့်မြုပ်နေရတဲ့အဝိဇ္ဇာဒုက္ခအမှန်တန်ကြီးခဲ့သူ့ကိုချင်းပေါက်ပြီးတော့ထွက်ဖို့ဆိုတာကတော့လွယ်ရဲ့လားကဲမလွယ်လို့မသွားချင်ပါဘူးဆိုရင်လည်းထွက်လို့ကမရတော့ဘူးထွက်နိုင်တဲ့ပုဂ္ဂိုလ်ဒီတခြားလားသာသနာသူရဲ့ကောင်းလား
ဒီယနေ့သတော်စင်မြတ်ကသာသနာသူရဲ့ကောင်းဖြစ်ဖို့သင်္นานလာရှိနေတာပါဒီသင်္นานကိုလက်တက်ပြီးတော့သူရဲ့ကောင်းအစ်စ်မှန်ဖြစ်ဖို့အတွက်ကမကြိုးစားရမှလားကြိုးစားရမှလားအများကြီးမကြိုးစားနဲ့ဟောဒီ၃မျိုးဥမာကိုသဘောပေါက်ရင်ရပြီဒီဥမာ၃မျိုးပေါ်မှာဉာဏ်ချင်းသွားရင်ယနေ့တရားအားထုတ်တဲ့မိမိတို့အလုံးဒီအစ်စ်အမှန်ဖရာရဲ့အလိုတော်ကြောင့်သာသနာနဲ့ဆုံရတာအတိအကျတန်ဖို့ရှိပြီးတော့ဖရာရဲ့အလိုတော်ကြောင့်သာသနာသူရဲ့ကောင်းဖြစ်တယ်ဆိုတော့အဖို့မတန်ဘူးလားအဲယနေ့ဖြစ်တယ်မဖြစ်ဘူးဆိုတာလေးတွေရှိရမှာပေါ့နော်နံပါတ်1အနေနဲ့ကအဝေးကိုကြားအောင်ပြင့်နိုင်သွန်းရှိရမယ်ညာတွေကိုအခုလဲမိမိတို့အာယုံအာယုံတစ်ခုကိုယူယူနေတာဒီတည်ကြည်တဲ့သမာဓိမရှိရင်ရမလားမရပါဘူးနံပါတ်၁ဘာကိုပုံဖော်လဲမေးရင်တည်ကြည်မှုတမာတိကိုပုံဖော်လိုက်မယ်ဘာကိုပုံဖော်မှာတည်ကြည်မှုတမာတိတည်ကြည်မှုတမာတိဆိုတာကမိမိတို့ခန္ဓာမှာပြနေတဲ့အစုခံနေသည်အတိတ်အနာဂတ်ပစ္စုပန်ဒီသုံးမျိုးကမရှိဘူးလားအတိတ်ကဖြစ်ခဲ့တဲ့အာယုန်ဒီလေးပဲကိုယ့်ရဲ့မနောမှာအကြောင်းတိုက်ဆိုင်တိုင်းမပေါ်ဘူးလားပေါ်ပါရဲ့ဗျာဒီပေါ်လာတဲ့တရားလေးတွေကိုတတိထဝရိယစိုက်မယ်ကိုကအာယုံလေးစိုက်ပြီးဒီပေါ်မှာတည်ငြိမ်အောင်ကြည့်နိုင်မယ်ဆိုရင်တော့အတိတ်အကြောင်းညာပေါ်လာနေပဲလွတ်ပြာရှိတာအနာဂတ်မရောက်သေးတဲ့အာယုံကိုလည်းပြုတ်ပြီးတော့လည်းပဲမိမိရဲ့အာယုံမှာအရှုခံပေါ်မပေါ်မရောက်သေးတဲ့အရာမဖြစ်သေးတဲ့အရာနောင်ဖြစ်မဲ့အရာတွေကိုအာယုံပြုတ်ပြူပြီးတော့လည်းပဲမိမိတို့ရဲ့တန်တမ်းမှာအစုကံကြီးဂိမ့်ပါလေအဲဒီအစုကံလေးကိုတတိချားရင်မသိနိုင်ဘူးလားဝရိယစိုက်ရင်တော့လွတ်ပြာအကြောင်းရှိလားကဲမိမိရဲ့တန်တမ်းမှာအဲ့ဒီအာယုံလေးမှာတည်ငြိမ်နေပြီဆိုရင်အရှိနဲ့အတ္တိလေးကိုက်မနေဘူးလားတည်ကြည်မှုတမာတိအဲ့ဒီတည်ကြည်မှုတမာတိရှိတဲ့ပုဂ္ဂိုလ်သည်အတိတ်ကအာယုံအကြောင်းနေအနာဂတ်အာယုံအကြောင်းနေဟောပစ္စုပန်မှာလည်းပဲခုချက်ချင်းပေါ်တဲ့တရားခုချက်ချင်းကိုအာယုံပြုရင်ကိုမထင်ရှားဘူးလားမထင်ရှားပါဘူးခင်ဗျာအခုဟောပြောနေတဲ့အတန်လေးတွေဒီပစ္စုပန်မှာအကြောင်းလေးတွေကမပြလာဘူးလားမထင်ရှားပါဘူးနာကြည့်လေးကလက္ခဏာတိုင်းလည်းမတွေ့ဘူးလားမထင်ရှားပါဘူးခင်ဗျာအကြောင်းလေးစုံသွားပြီးကြားစိတ်လေးပေါ်လာပြီးအဲ့ဒါတခြားလားပစ္စုပန်လားမထင်ရှားပါဘူးပစ္စုပန်ဖြစ်လာတဲ့အကြောင်းအရာလေးတွေပြတိုင်းပြတိုင်းနဲ့တတိရှိရင်သိပြန်တယ်။ဝရိယရှိရင်မလွတ်ပြန်ဘူး။ဒီအာယုံမှာတည်ငြိမ်နေပြီဆိုတော့တမာတိမဖြစ်သွားဘူးလား။အဲ့ဒါဒီအတိတ်ကိုလည်းမလွတ်ပါ။အနာဂတ်ကိုလည်းမလွတ်ပါ။ပစ္စုပန်လည်းမလွတ်ဘူးတဲ့။အဲ့ဒါလို့မလွတ်အောင်လို့ကြိုးစားနိုင်တဲ့တမာတိရှိတဲ့ပုဂ္ဂိုလ်ဒီအဝေးကိုမြားကြအောင်ပြစ်နိုင်တဲ့ပုဂ္ဂိုလ်။ဒီချာအာယုံပြုတ်နော်။ဒါရင်မင်းသားဆိုတော့မဟုတ်သေးပါဗဟိတအာယုံကောမရှိဘူးလားရှိပါပါဘုရားဣစ္ဆတဖြစ်တတ်တဲ့သဘောတွေကောမရှိဘူးလားရှိပါပါဘုရားဟောဣစ္ဆတအာယုံဗဟိတအာယုံဒါရင်လည်းရှိပါသည်ဗဟိတအာယုံကအစင်အသံအနံအယတာတွေ့ထိစရာကြံတွေ့စရာဘယ်နှမျိုးပြောကြည့်ပါအတွင်းမှာလည်းပဲရှိပါတယ်မျက်စိအကြည့်နားအကြည့်နှာခေါင်းအကြည့်လျှာအကြည့်ကိုယ်အကြည့်မနောဘဝင်အကြည့်လို့အဲ့ဒါလို့စိတ်ကိုလည်းပုံဖော်တယ်ပေါ့ဒါမြင့်အစ္စတတန်တမာကဘယ်နှခုရှိ6ခုရှိတယ်ဗဟိတမှာလည်းဘယ်နှခုရှိ6ခုပါဒါမြင့်ဗဟိတအာယုန်လည်းမလွတ်စင်းနဲ့အစ္စတအာယုန်လည်းမလွတ်စင်းနဲ့အဝေးအဝေးကိုကြားရောက်အောင်ပြစ်နိုင်စွမ်းရှိတဲ့မြားတွေမြားစွာကိုတဲ့သူ့နေရာနဲ့သူအကျိုးရှိရှိအသုံးချနေတဲ့ပြစ်နိုင်စွမ်းရှိတဲ့ဒီခုမှလေးသည်အတိတ်အာယုံပေါ်လဲရှုနိုင်ရမယ်ပစ္စုပန်အာယုံပေါ်လဲရှုနိုင်ရမယ်အနာဂတ်အာယုံပေါ်လဲရှုနိုင်ရမယ်ဒါနေမဲလားဆိုတော့မဟုတ်သေးဘူးဗဟိတအာယုံအစင်မျိုးစုံပြဘူးလားအတန်မျိုးစုံအနတ်မျိုးစုံအယတာမျိုးစုံအတွေ့အကြုံမျိုးစုံကြံတွေးစရာမျိုးစုံကမရှိဘူးလားအဲ့ဒီအာယုံအာယုံတိုင်းကိုလည်းမလွတ်စရာဘူးအဲ့ဒါလို့မလွတ်အောင်လို့ကြိုးစားပြီးတော့ကိုကတတိရှိလို့တည်ငြိမ်စွာနဲ့ရှိနိုင်ရင်ဒီပုဂ္ဂိုလ်ဒီနံပါတ်၁ဥမာမှာတည်ကြည်မှုတမာတိကောင်းစွာကိန်းတဲ့အတွက်ဗဟိတအာယုံလည်းပဲကိုယ့်ရဲ့တည်ကြည်မှုအောက်မှာပေါ်တိုင်းပေါ်တိုင်းသိပြမရဘူးလား
သိချာတော့တရားအားထုတ်ကြတဲ့ပုဂ္ဂိုလ်တွေအော်ဘုရားရှင်ကိုတော်မြတ်ကြီးသည်ဥမာရီပြီးပြီးတော့မြင်လေထင်လေအောင်လို့ပြုတ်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 ဟောနေတဲ့နေရာမှာတမာဒီအပိုင်းကဘလို့ကပညာပိုင်းကဘလို့ကလွတ်မြောက်မှုပိုင်းကဘလို့ကဆိုတာမပေါ်ဘူးလားပေါ်လာမှာလားအခုပြတ်ပြီးနေတဲ့အပိုင်းလေးဒီဘာပဲရှိသေးလဲမေးရင်တမာဒီပိုင်းပဲရှိသေးတယ်ဘာပဲရှိသေးလဲတမာဒီပိုင်းပဲရှိသေးတယ်ဒါကြောင့်မလို့အာယုံကအစင်းလေးမျက်လုံးနဲ့တွေ့တိုင်းတွေ့တိုင်းမှမြင်သမျှအာယုံသာသမီတွေ့လည်းပဲအစင်းအာယုံမိမိတို့ကိုယ်ရင်တိုက်တာတွေ့လည်းအစင်းအာယုံဒါမြင့်ဒီအစင်းအာယုံတွေကမိမိတို့ကိုဗဟိတကလည်းမခေါ်ဘူးလားဟုတ်ပါပါဘုရားတရားအားထုတ်ကြတဲ့အာလုံသောသရောစင်မြတ်သိချာပြန်ကြည့်ပါအရှုကံခေါ်တဲ့နေရာကိုအေဟိပတ္တိကောလာဘာရှုပါလို့ခေါ်တာကိုမိမိတို့ကတန်တိတိကောဟိလိုက်ရမယ်လို့ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးကလည်းဘုရားရဲ့လိုတော့ကြမဟုတ်ခဲ့ဘူးလားဟုတ်ပါပါအစင်းအာယုံခေါ်ရင်လည်းမိရမှာလားလိုက်ရှုရမှာလားသိအောင်ကြိုးစားရမှာအတန်လေးတစ်ခုပေါ်လာပြန်ပြီအရှုကမခေါ်ဘူးလားမခေါ်ပါဘူးအတွင်းမှလားအပြင်းမှလားမခေါ်ပါဘူးအတန်ကအပြင်းတော့ဗဟိတဆိုတဲ့အတန်ကအပြင်းကခေါ်ပါသည်အဲ့ဒီခေါ်တဲ့အတန်လေးကိုအာယုံဆက်ရင်ဗဟိတခေါ်တဲ့အရှုကံတရားမှလည်းမလွတ်အောင်ကြည့်နိုင်ရင်ဒီပုဂ္ဂိုလ်သည်ဘလောက်ဝေးဝေးတဲ့ဝေးတဲ့နေရာကိုတော့မြားကိုကြအောင်ပြစ်နိုင်သည်အဲ့ဒီပုဂ္ဂိုလ်သည်တမာရီအားကောင်းနေပေါ့အမြင့်သာသနာတော်မှာသရောစင်မြသူရဲကောင်းဖြစ်ဖို့ဆိုတာကတကယ်ကိုမလွယ်ပါလားဟိသမာဓိကိုအရင်ဆုံးရအောင်ယူပါဦးမှာဒီသမာဓိလေးခြေခံပြီးတော့မှတစ်ဖက်နဲ့တစ်ဖက်မြင့်သွားမယ်ဆိုရင်တော့ဟောသူရဲကောင်းမဖြစ်ဘူးလားဖြစ်လာမှာအခုစပြီးတော့ပြောနေပြီဗဟိတအာယုံနဲ့မလွတ်စင်နဲ့တော့အတန်လေးဒီမှာလေးပဲပေါ်လာလိမ့်မယ်ဒီအတန်လေးကိုပေါ်တိုင်းပေါ်တိုင်းမှလည်းတတိထာဝရိယစိုက်ပြီးတော့တည်ငြိမ်စွာနဲ့အာယုံပြုနိုင်အောင်ကြိုးစားအတန်ပေါ်တိုင်းပေါ်တိုင်းမလွတ်ရင်လည်းတမာတိမတည်ဘူးလားတည်ပါရဲ့ဗျာအနံ့လေးတွေမှလည်းပဲဘယ်အနံ့ပဲပေါ်ပေါ်အဲ့ဒီပေါ်လာတဲ့အနံ့လေးတွေကိုတတိတဝရိယစိုက်ပြီးတော့တည်ငြိမ်အောင်ကြည့်နိုင်ရင်တမာတိမတည်ပြန်ဘူးလားတည်ပါရဲ့ဗျာဒါမြင့်ဗဟိတအာယုန်ဒီပြတိုင်းပြတိုင်းမှာဘယ်အာယုန်ပေါ်ပေါ်တတိလေးကပ်ပြီးကြည့်နိုင်တဲ့အနိဋ္ဌာမျိုးကိုရောက်အောင်ရှုနိုင်တဲ့မြည်သူမစိုးတတိထားနိုင်တဲ့မြည်သူမစိုးအဝေးကိုကြအောင်ပြစ်နိုင်တဲ့မြာသမသူရဲကောင်းတဲ့တူတယ်လို့ပထမနံပါတ်တဲ့ဥမာကိုပုံဖော်နေပါတယ်။တမင်အတိတ်အာယုံကိုလွတ်ရမလား။အနာဂတ်အာယုံလေးပဲ။ပစ္စုပန်ပြတဲ့အာယုံလေးပဲ။ဗဟိတပြတဲ့အာယုံလေးပဲ။ဗဟိတအာယုံတွေကအစဉ်အတန်းနဲ့ရတာတွေ့တည်စရာကြံ့တွေ့စရာမရှိဘူးလား။ကဲမိမိတို့ကအဲ့လိုမျိုးနဲ့အစ္ဆဒသဏ္ဍာန်ကိုလည်းမလွတ်စေနဲ့။ဣဇ္ဇဒသန္တမမျက်စိအကြည်လေးတွေနားအကြည်လေးတွေနှာခေါင်းအကြည်လေးတွေလျှာအကြည်လေးတွေကိုယ်အကြည်လေးတွေတပွဲပွဲနဲ့အဲ့ဒီသဘောတရားလေးတွေကလည်းပဲလက်ခံပြီးတော့အစဉ်ချင်းမြောင်းအတန်ကြီးကြောင်းနတ်နေနတ်စုနေအောင်သူတို့ကလည်းအထောက်ပံ့ကောင်းမရှိဘူးလားအဲ့ဒီရှိနေတဲ့အရာတွေကိုပြန်ကြည့်လိုက်သမ္မာဓိအရာတွေအလုံးပြီးအကြည်အကြည်ဓာတ်လေးတွေကတခြားလားယုတ်တရားလားယုတ်တရားခေါင်းနာပြောခဲ့တဲ့အစဉ်အတန်နတ်ရတာတွေ့ကြည့်စရာကြံတွေ့စရာလေကျန်တွေးစရာတိပါသွားရင်ယုံနံပေါ့နော်မိမိတို့ရဲ့သံတမမြင်အစင်းအတန်နှံ့ရတာတွေ့ကြည့်စရာလို့ဒီငါးမျိုးပြောရင်တော့ယုတ်တရားပေါ့အဲ့ဒီပုံမှာယုတ်တရားလို့သိလိုက်ရင်ငါလို့လုပ်လို့ရသေးလားငါဥစ္စာလို့ကောလုပ်လို့ရသေးလားငါကိုယ်လို့ကောဆိုလို့ရသေးလားအဲ့ဒါဒီပြင်တည်တည်မှုတမာတိလေးကိန်းနေရင်ကိုအဖို့တန်နေပြီဒါလေးနံပါတ်၄ရအောင်ထူစားရမှာအတွင်းမှာပြနေတဲ့တရားတွေကိုလည်းသတိထားရအဲ့လိုတတိထားပြတဲ့အခါကျတော့ဒီလောက်နဲ့တင်ရက်ပြီလားဆိုတော့မရက်သေးဘူးကျန်းတဲ့အာယုံကမရှိဘူးလားရှိပါပါဘုရားတိမ်မွေ့တဲ့အာယုံကမရှိဘူးလားရှိပါပါဘုရားဆက်ကျန်းတဲ့အာယုံပေါ်လေးပဲသိလိုက်ပါတိမ်မွေ့တဲ့အာယုံပေါ်လေးသိလိုက်ပါအဲ့ဒါဘု து အလုံးတမာတိအလုံးဘု து အလုံးလေတည်ကြည်မှုတမာတိဒီအဝေးကိုရောက်အောင်ပြစ်နိုင်တဲ့ညာပြစ်ထန်တဲ့သူဒီဘလောက်ပဲညာတွေညာနေပါစေအဲ့ဒီညာတွေညာနေပါစေအဲ့ဒီညာတွေကိုသူ့နေရာနဲ့သူအစမ်းတည်းကျအဝေးကိုကြောက်အောင်ပြစ်နိုင်ရင်နံပါတ်၁သူရဲကောင်းဖြစ်ဖို့အတွက်အင်္ဂါတရက်ညီသွားတာပဲအခုလေးပဲသာသနာသူရဲကောင်းဖြစ်ဖို့အတွက်ကနံပါတ်၁ဘာလို့ရမလဲပြီးတော့တည်ကြည်မှုတမာတိရမယ်တည်ကြည်မှုတမာတိကခန္ဓာမှန်ညာစိုက်ပြီးတော့ရှုပါတယ်ပေါ်လာပင်နဲ့အဲ့ဒီပေါ်တဲ့တရားလေးတွေကိုနာရာကျင်နာကြိုက်တာခဲ့တာကျင်းတန်းရင်ကျင်းတန်းရင်သိကြပါသည်တိမ်မွေ့တဲ့အခါလွတ်နေကြသည်ဒါကောင်းမရှိဘူးလား
ကျန်းတန်းတဲ့အာယုံလေးပဲသိလိုက်စမ်းမတိမ်ဝိတဲ့အာယုံလေးပဲသိလိုက်စမ်းမသိမှာနော်မှန်ပါပါဘုရားတမာတိမရှိရင်သိပါလားသိပါပါဘုရားတိမ်ဝိတဲ့အာယုံနဲ့တမာတိရှိရင်သိတာပဲကျန်းတန်းတဲ့အာယုံနဲ့တမာတိရှိရင်အဲ့ဒီသဘောတရားတွေကိုလည်းမလွတ်အောင်လို့အာယုံပြုတ်ပြီးတော့နံပါတ်၄အင်္ဂါပြည့်စုံဖြစ်စည်းဖို့နံပါတ်၄အင်္ဂါကိုတည်ကြည်မှုတမာတိဆိုပြီးပုံဖော်တဲ့နေရာမှာအတိတ်အာယုံအနာဂတ်အာယုံပစ္စုပန်အာယုံဗဟိတအာယုံအစ္ဆဒအာယုံကျန်းတန်းတဲ့အာယုံတိမ်ဝိတဲ့အာယုံဒီအာယုံတွေကိုပြောနေပြီနော်ကဲမိမိတို့အခုပြောခဲ့တဲ့အာယုံတိုင်းကိုလိုက်နိုင်လားမလိုက်နိုင်သေးဘူးမလိုက်နိုင်သေးတဲ့အတွက်နံပါတ်၄အင်္ဂါကိုမပြည့်ခဲ့တာစဉ်းစားနော်သာသနာသူရဲကောင်းဖြစ်ခြင်းပါတဲ့ဆိုရင်အင်္ဂါ၃ဌာန်ပြည့်စုံပါမှာအခုအင်္ဂါတပါးကိုပြောနေသည့်တည်ခြင်းမှုသမာဓိအဲ့ဒီသမာဓိလေးမှာရုပ်တဲ့အရှုခံတရားကမရှိဘူးလားရှိပါရဲ့ဗျာမြတ်တဲ့အရှုခံတရားကမရှိဘူးလားရှိပါရဲ့ဗျာကိုယ်စိတ်လေးကိုကြည့်လိုက်ပါအာကုသိုလ်တွေဖြစ်နေရင်ရုပ်ပြီးကုသိုလ်တွေဖြစ်ရင်မျက်နေတယ်ဒါမြင်စိတ်ရုပ်တွေကိုယ့်ရဲ့တဏ္ဍပေါ်တိုင်းပေါ်တိုင်းမှာလည်းသတိမထားရင်မသိဘူးနော်လောဘဆိုတဲ့တရားဒီကိုယ့်ရဲ့တဏ္ဍမှာယုတ်နေသည်ဒေါသဆိုတဲ့တရားဒီယုတ်နေသည်မောဟသောကပိဋိဝါဒီကယုတ်တယ်အဲ့ဒီယုတ်တဲ့တရားဒီပေါ်တိုင်းပေါ်တိုင်းလေဒီလူကျင်တတ်ခြင်းနဲ့စိတ်လေးဒီမမြတ်ဘူးလားမမြတ်ပါဘူးဗျာသီလကုသိုလ်တွေရှိနေကောမမြတ်ဘူးလားမမြတ်ပါဘူးမေတ္တာတွေပွားမေတ္တာတွေပို့နေကောမမြတ်ဘူးလားမမြတ်ပါဘူးအဲ့ဒီမြတ်တဲ့အာယုံနဲ့ပဲအရှုကံမှာသူ့လည်းပဲမလွတ်စင်နေတယ်။ဒါမြင်သမာဓိအရာမှာမကြည်ပြောင်းလားကြည်ပြောင်းဒါကြောင့်မလို့လည်းပဲအဝေးကိုအဝေးကိုကြံ့နေတယ်လို့ကြံ့နေတယ်လို့ပြင့်နိုင်တဲ့ညာအဲ့ဒါဒီပင်နံပါတ်၄သူရဲကောင်းရဲ့အင်္ဂါကြီးအခုလည်းပဲမိမိတို့ကသာသနာသူရဲကောင်းဖြစ်ဖို့အတွက်ထွင်းပေါက်ရဲ့ဒုကလည်းအမတန်ကိုကြီးတာအဲ့ဒီတော့ဒုကြီးကိုထွင်းပေါက်နိုင်ဖို့အတွက်ကဟောဒီအစာပိုင်းမှာဘလောက်ပဲဝိသံပါစေဘလောက်ပဲဟိမမြင်နိုင်လောက်အောင်ဖြစ်နိုင်သမ်းပါစေအဲ့ဒီညာလေးကိုရောက်အောင်ရောက်အောင်အတိလေးကပ်ပြီးကြီးတတ်ဖို့အတွက်ဒါအလေးချိန်လောက်ပါမှာအဲ့ဒီအလေးချိန်လောက်ဖို့အတွက်ရုပ်တဲ့တရားပေါ်လေးကမလွတ်စင်းလေးကမြတ်တဲ့တရားပေါ်လေးပဲရှုပ်လိုက်စမ်းပါအဲ့ဒီရှုနိုင်ဖို့အတွက်တမာတိကလိုရည်ရည်တဲ့တည်ကြည်မှုလေးရအောင်ကြိုးစားပါဒါရင်မဲလားဆိုတော့မဟုတ်သေးဘူးဝေးတဲ့သဘောတည်းနဲ့ပဲကြုံလိုက်မယ်နေတဲ့သဘောတည်းနဲ့ကြုံလိုက်မယ်တခါလေကြရင်ကိုယ်ခန္ဓာကိုရှုရင်းရှုရင်းကနေဟောဝေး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 သွားတာကမကြုံရဘူးလားအဲ့ဒီဝေးသွားတဲ့ရှုကံလေးဒီပင်ကိုယ်နဲ့နီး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 လာလို့ကမခံစားရဘူးလားအဲအဲ့ဒီလိုသဘောတည်းရှိတယ်လို့ဟိုးအဝေးမှာရှိနေတဲ့အာယုံကိုလည်းပဲလှမ်းပြီးတော့ရုပ်အာယုံလေးယူလို့ရတယ်နီးကနေတဲ့အာယုံကိုလည်းယူလို့ရတယ်အဝေးယုတ်အနီးယုတ်ဆိုပြီးယုတ်ပေါင်းစုံရှိပါသည်အဲ့ဒီယုတ်တွေအလုံးတည်လည်းပဲဩတကယ်တမ်းပြန်ကြည့်လိုက်တဲ့အခါကျတော့အတိတ်မှာပေါ်ပေါ်အနာဂတ်မှာပေါ်ပေါ်ပစ္စုပန်မှာပေါ်ပေါ်ဗိဒ္ဓအစ္ဆဒမှာပေါ်ပေါ်အဲ့ဒီပေါ်နေတဲ့တရားတွေကိုပြန်ကြည့်လိုက်စမ်းမယုတ်နဲ့နာမရှိဘူးလားရှိပါတယ်ဗျာအေးအဲ့ဒီအလုံးတော်တရားတွေမှာယုတ်လည်းပဲရှိသည်ဝေဒနာလည်းရှိသည်စိတ်လည်းရှိသည်ယုတ်နံလည်းရှိသည်ယုတ်ပေါ်လို့ယုတ်ကိုသိနေရင်ငါလို့လုပ်လို့ရလားမှန်ပါဗျာငါဥစ္စာလို့လုပ်လို့ရလားမှန်ပါဗျာငါကိုယ်လို့ကောလုပ်လို့ရလားမှန်ပါဗျာအမရတာကိုကကိုယ်စိတ်လေးကိုပြန်ကြည့်စမ်းမှအဲ့ဒီအချိန်ကမှတည်ကြည်မှုတမာတိခိုင်နေပြီဝေဒနာတွေပေါ်ရင်လည်းဒီသဘောပဲနော်စိတ်ပေါ်လည်းပဲမလွတ်စင်နဲ့အဲ့ဒီသဘောတွေအလုံးကိုအတိတ်လည်းမလွတ်စင်နဲ့အနာဂတ်လည်းမလွတ်စင်နဲ့ပြစ္ဆုတ်ပန်လည်းမလွတ်စင်နဲ့ဣဇ္ဇဒဗိဒ္ဓလည်းပဲမလွတ်စင်နဲ့ဟိယုတ်တာမြတ်တာတွေလည်းအလုံးမပေးနဲ့ပေါ်သမျှတရားတွေကိုသိအောင်သိအောင်ကျင့်အချင်းတည်ကြည်မှုတမာတိလေးရအောင်လုပ်အဲ့ဒါလို့လှုပ်လိုက်လှုပ်လိုက်တဲ့အခါကျတော့ဒုတိယအချက်ကဘာလဲမေးရင်မချွတ်မယွင်စူးဝင်အောင်ပြစ်နိုင်စွမ်းရှိရမယ်ဒုတိယအချက်ကမချွတ်မယွင်စူးဝင်အောင်ပြစ်နိုင်စွမ်းရှိရမယ်အဲ့ဒီသဘောကြီးကဘာပြောတာလဲမေးတော့ကိုယ့်ရဲ့တဏ္ဍာမှာအတိတ်အာယုံပေါ်လဲပဲဖြစ်ပြီးရင်အနာဂတ်အာယုံပေါ်လဲပဲဖြစ်ပြီးရင်ပစ္စုပန်အာယုံပေါ်လဲဖြစ်ပြီးရင်ဩရုပ်တဲ့အာယုံလဲပဲရုပ်တဲ့အကြောင်းကြောင့်ရုပ်တဲ့အာယုံလေးပြတဲ့အခါမှာရုပ်တဲ့စိတ်လေးပေါ်တာတကယ်တမ်းကျတော့မြတ်တဲ့အာယုံလေးကကုသိုလ်စိတ်လေးဖြစ်လာတယ်အဲ့ဒီကုသိုလ်စိတ်ကမြတ်တယ်လို့ပြောပြနေဖြစ်ပြီးတော့ဘာမှမရတော့ဟုတ်ကောကအဲ့ဒီအာယုန်တွေကိုကြအောင်တော့ဟောပြစ်နိုင်စွမ်းရှိပါတယ်တည်ကြည်မှုတမာရီရအောင်ကြိုးစားနိုင်ပါသည်အဲ့ဒီအာယုန်လေးတွေက
ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်နဲ့ကောင်းစွာပြတ်နေတာကိုမလွတ်အောင်မြင်အောင်ကြည့်နိုင်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်သည်အတိတ်အာယုံနဲ့ဖြစ်ချုပ်မြင်အောင်အနာဂတ်အာယုံနဲ့ဖြစ်ချုပ်မြင်အောင်ပြောခဲ့တဲ့အာယုံအာယုံတွေမှာနိဒာဝိဒါကလည်းမလွတ်အောင်ရုပ်တာမြတ်တာလည်းမလွတ်အောင်ကျမ်းသာသိမ့်ဝိဒါလည်းမလွတ်အောင်ဖြစ်ပြက်မြင်အောင်ရှုနိုင်ပြီဆိုရင်ချုပ်ရင်းကြတော့ရှိသေးလားအဲအဲ့ဒါလို့မချုပ်မယွင်းနဲ့စုနစ်အောင်ပြစ်နိုင်တဲ့ပြစ်နိုင်စွာရှိရမယ်ဆိုတာကပေါ်မြတ်စုကံကိုဖြစ်ပြမြအောင်ရှုနိုင်တဲ့ပညာကိုပြောတာဘာကိုပြောတာတမင်းရင်ပေါ်မြတ်စုကံတွေကိုဖြစ်ပြမြင်ရမယ်ပေါ်မြတ်စုကံတွေကိုတည်ငြိမ်စွာကြည့်နိုင်တဲ့တမားတွေရှိရအဲ့ဒီပေါ်မြတ်စုကံတွေကိုဖြစ်တာပြက်တာတွေကိုမြင်အောင်ကြည့်နိုင်ရအဲ့လိုကြည့်နိုင်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဒီမချုံမယွင်းစူးနစ်ဝင်အောင်ပြစ်နိုင်စွာရှိတဲ့ပုံကိုယ်လိုပဲကိုယ်ကလည်းပေါ်တဲ့ရှုကံလေးဉာဏ်လေးနဲ့ကြည့်လိုက်ဉာဏ်အောက်မှာဖြစ်ပြပဲမြင်တယ်ဆိုတော့မလွတ်အောင်ကြိုးစားနိုင်ရင်ဒီပုံကိုယ်ရဲ့တန်တန်မှကဲပြစ်သည်။ပြစ်မလွဲလို့မမှန်ဘူးလားမှန်နေမလားမှန်ပါပါဘုရားတိချာအာယုံပြုတော့မိမိတို့မှာဒီအချက်တွေမစုံသေးသည်။သာမဏေပြည့်ရအောင်မဖြစ်သေးဘူးဆုံးအောင်ကြိုးစားရမှာအခုတမာရီကြည်ကြည်ဖို့အတွက်ကလည်းပဲကိုယ်မှာကခန္ဓာလေးမှာထိုင်ပြီးရှုတဲ့အခါမှာအစဉ်ပြေတော့ထင်ရှားတဲ့အာယုံလေးပေါ်တိုင်းပေါ်တိုင်းမှာတော့ကြည့်နိုင်တာပဲ။တိမ်ဝိသွားတဲ့အာယုံကြရင်မရှုနိုင်တယ်လို့ဖြစ်နေကြတယ်။အဲ့ကြရင်ဒီစူးဝင်နဲ့မချုပ်မယွင်းဖြစ်နိုင်စွမ်းရှိတဲ့အရာကိုပေါ်ပါတော့မလား။မပေါ်တော့ဘူး။အဲ့ဒီကြရင်ဘယ်သူလာမလဲ။အဝိဇ္ဇာလာမယ်။ဘယ်သူလာမလဲ။အဝိဇ္ဇာလာမှာအဲ့ဒီလိုလာမယ်ဆိုလွယ်ပါမလား။တန်တရားတစ်ဖက်ကန်းကိုရောက်ဖို့လွယ်ကုန်မလွယ်တော့ဘူး။ဩဃလေးညာကိုထွင်းပေါက်ပြီးတော့ကြော်ဖြတ်နိုင်မှုလည်းမလွယ်ပါဘူး။အခုတရားရှုနေကြတဲ့ပုဂ္ဂိုလ်တွေသတိထားပါ။ဒီအမြင်လေးရပြီဆိုရင်အဲ့ဒီပုဂ္ဂိုလ်တွေစူးစမ်းလိုက်မယ်ဆိုရင်အရှုခံတရားကြီးရဲ့ဖြစ်ချင်းပြည့်ချင်းအဆုံးဆိုတဲ့အရထမေ။ဩဓာရီတိတည်စင်းရဲပါလားလို့ထိုးထင်မြင်သွားတယ်။ဟောဒီစင်းရဲတွေဒီပင်ချုပ်ဆုံးသွားတဲ့နိဗ္ဗာန်ပါလားဆိုတာကိုလည်းအာရုံပြုသိလိုက်အဲ့လိုသိလိုက်တဲ့အပိုင်းကြတော့ကြီးမားလာတဲ့ဒုဖြစ်တဲ့အဝိဇ္ဇာဒုဘာဒုလဲ။ဟောမကသတိဆိုတာကကြီးမားတဲ့တိုင်းကိုထွင်းပေါက်ချာအခုမိမိတို့သာသနာ့သူရဲ့ကောင်းကြတော့အဝိဇ္ဇာဒုကြီး31ပုံထဲမှာသူ့ချောင်းပဲမနစ်ခဲ့ရဘူးလား။ဒီတိုင်းဒုကြီးကိုထွင်းပေါက်နိုင်ဖို့အတွက်ကမိမိမှဉာဏ်ချက်မှရမှာ။ဉာဏ်မချက်ရင်မရဘူး။အဲ့ဒီဉာဏ်ကဟောဒီပြတဲ့ဉာဏ်အရှုခံဒီမှာအတိတ်အာယုန်ဒီအနာဂတ်အာယုန်ဒီပစ္စုပန်အာယုန်ဒီဘယ်အာယုန်ပဲပေါ်ပေါ်ရေးတပြည့်ချင်းပြည့်နေပါလားပြည့်နေပါလားဆိုတော့ဟောဉာဏ်အောက်မှာစင်းရတဲ့ဒုက္ခသွားမြင်တာပဲအဲ့ဒီမြင်လိုက်တဲ့အခါမှာဖြစ်ဖြစ်ရဲ့အဆုံးကြတော့စင်းရခြင်းကိုကောင်းစွာသဘောပေါက်တယ်လို့အဲ့ဒီစင်းရခြင်းတွေရဲ့ချုပ်ဆုံးတဲ့နေရာဒီနိဗ္ဗာန်ပဲလို့ဟောကောင်းစွာသိမြင်သွားတဲ့အရဟတမေဉာဏ်အရဟတဘုံဉာဏ်အဲ့ဒီဉာဏ်လေးသည်အဝိဇ္ဇာဒုက္ခကိုဖောက်ထင်းပြီးတော့အောင်သွားပြီအဲ့ဒါသာသနာ့သူရဲ့ကောင်းမယ်အဝိဇ္ဇာဒုက္ခကိုထင်းဖောက်တယ်ဆိုတဲ့ကိုကနိဗ္ဗာန်ကိုမျက်မှောက်မပြုဘူးလားအရတမေအရတဘုံနဲ့ထင်းဖောက်နိုင်မှနိဗ္ဗာန်ရောက်မှာနော်အဲ့ဒီနိဗ္ဗာန်ရောက်သွားတဲ့ပုဂ္ဂိုလ်သည်အမတန်ကြီးလာပါတဲ့သံတရာမှာကြောက်ပြရာကောင်းတော့အောင်ကိုထူလာတဲ့ဒုကြီးဘာဒုပါလေအဝိဇ္ဇာတို့ကိုထွင်းဖောက်နိုင်သွားရင်ဒီပုဂ္ဂိုလ်ဒီသာသနာတော်မှာဖရာရဲ့လိုတော်ကြသာသနာသူရဲကောင်းဖြစ်သွားပြီ။ကဲသူရဲကောင်းဖြစ်ဖို့အတွက်နီးပြီလားလိုသေးလား။နီးနီးလေးလိုတာလားအလွန်အလွန်လိုနေတာ။ဘယ်လောက်လိုနေကြ။တပည့်တော်တို့ဗျာပြစ်တော့ပြစ်သားပဲပြစ်သည်မကြပါဗျာ။မဖြစ်ဘူးလားမိတော့ဖြစ်တယ်ပေါ်လာသမျှရှုခံတရားတွေကိုရှုနေတာဒီဖြစ်နေတာအဲ့ဒီကြတော့မိမိတို့နှံ့ပြီးတော့ကြည့်လိုက်စမ်းပါအဲ့ဒီရှုခံလေးတွေဒီမျက်လုံးမှာတော့မပေါ်ဘူးလားပေါ်တဲ့နေရာကိုတတိထားလိုက်ပါတတိထားလိုက်တာဒီပင်ညာနဲ့ပြစ်လိုက်တာမှန်ရဲ့လားနားမှာပေါ်တဲ့ရှုခံမပြဘူးလားတတိထားရင်မသိဘူးလားဘလောက်ပဲဝေးဝေးတော့အဲ့ဒီနေရာလေးတွေကိုရောက်အောင်ပြည့်စွမ်းနိုင်တာဒီတမာတိရှိမှာတမာတိမရှိရင်ရကုန်မရဘူးအခုတမာတိရှိတယ်ဆိုရင်ကိုယ့်ရဲ့ခန္ဓာမှာပေါ်တာလေးတွေကိုမသိနိုင်ဘူးလားကဲကိုကကြည့်လိုက်ပါနဲ့လှုပ်တာလေးပေါ်တယ်သိလိုက်တယ်နာတာလေးပေါ်တယ်သိလိုက်တယ်ဒီချိန်ကမှအတွေ့အလေးကနှစ်ခဏပေါ်သွားတာနဲ့ဟောရှုကံလေးပြတ်မသွားဘူးလားအဲ့ဒါလို့ပြောက်သွားတဲ့အခါကျရင်သိသေးလား
မသိရင်တမာတိမတီတော့ပြန်ဘသူလာပြန်လို့အဝိဇ္ဇာကဒုက္ခချုပ်ခဲ့တာသူ့ကိုတပြည့်ပြည့်နဲ့ထင်းပေါက်နိုင်အောင်ထင်းပေါက်နိုင်အောင်ကြိုးစားနေရင်ညာတဲ့ကသူကပြင်းပြင်းဖုံးသွားတဲ့အတွက်ကိုလိုနေနေကြတယ်အဲ့ဒါတွေမဖြစ်ရအောင်လို့အခုရှုကံတရားတွေကိုပြောတဲ့နေရာမှာကိုကဖြစ်ပေါ်ခဲ့ပြီးတဲ့အာယုံကြားခဲ့ဘူးတဲ့အာယုံတွေမြင်ခဲ့ဘူးတဲ့အာယုံတွေစားခဲ့ဘူးတဲ့အာယုံတွေဟာတန်းစီတန်းစီပြီးမလာဘူးလားအဲ့ဒါပဲအာယုံအတိတ်အာယုံသူ့ပေါ်လည်းမလွတ်စင်နေသူ့နောက်ကိုမျောသွားပြီဆိုရင်ညံလည်းပဲမပေါ်တော့ဘူးဒုလည်းပဲမထွန်းပေါက်နိုင်တော့ဘူးဟောဖြစ်တဲ့နေရာလည်းမကြတော့ဘူးအဲ့လိုဆိုရင်ဒီပုဂ္ဂိုလ်ဒီသွားပြီနော်ဒါကြောင့်မလို့ဘုရားရဲ့လိုတော်ကြသာသနာတွင်းနဲ့စုံကြိုက်မှာသာသနာတွင်းသားသူရဲ့ကောင်းနေဖြစ်ချင်ပါတယ်ဆိုရင်အစုကံတရမျက်လုံးမှာလေတိုက်ပွဲနှွဲရမယ်နားမှာလည်းပဲတိုက်ပွဲနှွဲရမယ်နှာခေါင်းလည်းကိုယ်မှာလည်းပဲတိုက်ပွဲမနှွဲရဘူးလားအဲ့ဒီကြတော့အာယုန်ကြီးကလာပါလိမ့်မယ်ဗဟိတကလည်းလာမှာတစ္ဆတကလည်းလာမှာကြိုက်တဲ့နေရာကလာပါစေတဲ့ဗဟိတကလာတဲ့အစင်းဒီပါတရားအတန်ဒီပါတရားအနန္တိပါတရားငါကောင်သူကောင်ပါလားအဲ့ဒီအစင်းလေးဒီပင်ငါဥစ္စာငါပိုင်တာဟုတ်သလားဖြစ်ပြီးရင်မပြည့်ဘူးလားပြည့်လားအစင်းလေးကိုပေါ်တိုင်းပေါ်တိုင်းသိနေပါလေမိမိရဲ့မြင့်သီးစိတ်လေးပေါ်မှာမြင်တိုင်းမြင်တိုင်းသိနေပါလေဆိုရင်တမာတိတည်နေပြီအဲ့ဒီအစင်းလေးဒီဖြစ်ပြီးရင်ပြည့်နေတာမြင့်သီးစိတ်လေးဒီဖြစ်ပြီးရင်ပြည့်နေပါလားလို့မြင်အောင်မြင်အောင်သိနိုင်သည်ဆိုရင်မချွေရအောင်လို့စူးဝင်အောင်ပြည့်နိုင်စွမ်းရှိတဲ့ဒုတိယအချက်နဲ့မကိုက်ညီဘူးလားအမြင်ဉာဏ်သမာဓိတိဆိုတာကအရှိတရားလေးပေါ်မှာအတိမန်လေးလိုက်လိုက်ရင်သူ့သဘောလေးကပေါ်လိုက်ပြောင်းလိုက်ဖြစ်လိုက်ပြက်လိုက်ဒါပြနေတာအဲ့တော့နာတာလေးတွေသိတာတဲ့အခါမှာဟောတနာပိတနာပေါ်သွားတာလေးကိုရှုရတာအားမရဘူးလားအားရတယ်ဖြစ်တာပြက်တာလေးကိုမမြင်ဘူးလားမင်းမြင်နေပေါ်သမားကမသိဘူးလားမင်းသိတယ်အဲ့ဒီပုဂ္ဂိုလ်ဒီသမာဓိကမရှိဘူးလားရှိပါပါပညာကမရှိဘူးလားကဲဒီအာယုန်လေးတွေကျန်တန်းတဲ့အာယုန်လေးတွေချုပ်ဆုံးသွားပြီးတိမ်မွေးတဲ့အာယုန်လေးပေါ်တဲ့အခါမှာရှင်းသွားပြီအဲ့ဒီကြတော့မဆုတတ်လို့ဖြစ်နေကြတချို့တချို့တွေမရှိဘူးလားရှိမဆုတတ်လို့ဖြစ်ပြီဆိုရင်ပေါ်တဲ့အာယုန်လေးကိုဘာလို့လို့တော့မှမသိတဲ့ကွာမသိတာကဘယ်သူလားကဲတတိရှိသေးလားအဲ့ဒီပေါ်မှာအာဟုဆက်ပြီးကြည့်ရမယ်ဝရိယလေးပဲနှုတ်နေသွားပြီတီကြည်အောင်စူးစမ်းမှုတွေကလည်းရောက်ရခံနေတဲ့တွေမဖြစ်နိုင်တော့ဘူးဒီတော့အမြင်ဉာဏ်လာသေးလားမလာရင်စူးဝင်အောင်မပြစ်နိုင်တဲ့အတွက်ဖြစ်ပြမမြင်ပါမမြင်ရင်ဒီဘက်မှာအဝိဇ္ဇာကိုထွင်းဖောက်တတ်တဲ့ဒုကိုလည်းပဲရတော့မလားမရပါဘူးဗျာအဲ့ဒါကိုဝေးသွားပြန်ပြီနိယနဲ့ဝင်နေကြတယ်နော်သိမ်မွေးတာကိုလည်းမလွတ်ပါစေနဲ့လို့အခုပြောလိုက်ပြီကျန်လည်းပဲရှုပါမှာပါသိမ်မွေးလည်းပဲရှုပါမှာအဲ့ဒီသိမ်မွေးရဲ့အရှုခံလည်းပဲမိမိတို့မှာတိမ်မွေ့သွားတဲ့အခါကျတော့နူးညံ့သွားပြီအဲ့ဒီနူးညံ့တဲ့တိမ်မွေ့မှုလေးတွေဒီဟောခန္ဓာကိုယ်မှာတကယ်လုံးပြတ်နေတာကိုကိုညံကထိုးထင်းပြီးမကြည့်နိုင်ဘူးဆိုရင်ပြောထားပါလေအဲ့ဒီရှင်းနေတာလေးကိုသိနေတဲ့အသိမရှိဘူးလားရှိပါပါဒီစိတ်လေးကိုပြန်ကဲခိုင်းရင်မမြင်နိုင်ဘူးလားမြင်နိုင်လားသိတာလေးကိုပြန်သိနေရင်တမာတိအော်သိတာလေးဒီမရှိပါလားပြတ်သွားပါလားပြတ်သွားပါတော့နောက်စိတ်ကကဲခတ်လို့မြင်လိုက်ပြီဆိုရင်ပညာဒါဆိုရင်အရှုဉာဏ်၅ပါးမဆုံးပါဘူးလားအရှုဉာဏ်၅ပါးစုံတဲ့ပုဂ္ဂိုလ်ဒီသမာဓိတည်တည်မူလဲရတယ်ဒီဘက်ကလည်းပဲဖြစ်ဖြစ်ကုန်မြင်တဲ့အတွက်ကြောင့်မလို့ဟောအဝေးကိုကြောက်အောင်ပြစ်နိုင်တယ်လို့ဟောစူးဝင်အောင်လည်းမချို့မယွင်းနဲ့ပြစ်နိုင်စွာရှိတဲ့ဒီအချက်နှစ်ချက်နဲ့သူရဲကောင်းတွေရတဲ့နဲ့အင်္ဂါမျိုးကိုမဆုံးပါဘူးလားအဲ့လိုစုံနိုင်ဖို့အတွက်ကကိုယ်ခန္ဓာမှာပြောထားတဲ့တရားတွေကိုအတိတ်တည်းပစ္စုပန်တည်းအနာဂတ်တည်းပြကျင်ရပြဗဟိတသစ္စာတပေါ်ခြင်းဟာပေါ်ကျမ်းနာတွေတိမ်မွေ့တာတွေပြတ်ခြင်းဟာပြတ်အယုတ်တွေအမျက်တွေပြတ်ခြင်းဟာပြတ်အနီးတွေအဝေးတွေပြတ်ခြင်းဟာပြတ်သိတဲ့လူကိုကြိုးစားမှာကိုယ့်လုပ်ပဲဒါလေးတွေပြတိုင်းပြတိုင်းဖြစ်ပြီးရင်ပြတ်နေပါတော့မြင်အောင်ကြည့်ရမှာကိုယ့်လုပ်ပဲအဲ့ဒါလေးကိုထိုင်ကြည့်နေစွာရှိမယ်ဆိုရင်ဒီပုဂ္ဂိုလ်ဒီတနေ့မဟုတ်တနေ့အဝိဇ္ဇာမပါလာဘူးလားအဝိဇ္ဇာပါလာပြီဆိုရင်ခန္ဓာကပြတ်တဲ့နေရာမှာအဝေးရုပ်လည်းဖြစ်ပြက်အဝေးဝိညာဉ်လည်းဖြစ်ပြက်ဟေးအနီးရုပ်လည်းဖြစ်ပြက်အနီးဝိညာဉ်လည်းဖြစ်ပြက်တကူလုံးတကောင်လုံးမှာတပြက်တည်းပြက်နေပါလားလို့မြင်နေမှတော့ဉာဏ်အောက်မှာစင်းရဲတဲ့သဘောလေးကိတ်မကိတ်ဟောဒီဉာဏ်ကစင်းရဲတဲ့မြင်လေးကိတ်သွားပြီအဲ့ဒီကြတော့မှဩဒီစင်းရဲတွေချုပ်တဲ့နေရာဒီအေးချမ်းတဲ့နိဗ္ဗာန်ပါလားဆိုတာကိုအရတ္တမေအရတ်ကုန်နေများထိုးထွင်းမြင်လိုက်ပြီဆိုရင်ဒုဘလောက်ပဲကြီးကြီးဖောက်ခွဲမထွက်နိုင်ဘူးလားအဲ့ဒီထွက်နိုင်တဲ့အချိန်ဒီသာသနာအဲ့မဖြစ်ဘူးလားဖြစ်ပါလားဖခင်ရဲ့လူတော်ကြနော်အရာကျင်ကိုယ်တော်မြတ်ကြီးသာလလစ်သမီမင်းမေးဆောက်လို့ဟောပြနေတာဥမာလေးတွေပြီးပြီးတော့ကောမဟုတ်ဘူးလား
စီပိုင်းကစီပိုင်းကပြောသွားတာကမိမိတို့ကိုဥမာလေးနဲ့တွဲပြီးတော့မှအတွင်းနဲ့အပြင်ကိုစင်ကြယ်အောင်လို့အရင်ဆုံးလေထွင်းတဲ့ဥမာလေးနဲ့ပြောသွားတာဟိုဘက်ကန်းကိုကုတဲ့ကံမှာအပြင်နာစာကင်းနေတဲ့အင်ဂျင်လုံးကြီးရပါတဲ့သို့တော်လည်းပဲအပြင်လေးကိုချောပြီးအတွင်းမှာလေးပုံတရံခွက်လေးတွေကိုစင်ကြယ်အောင်မလုပ်တော့ဥပကန်းကုလို့ရလားမရပါဘူးအခုလည်းမိမိတို့ကချိုးချန်တဲ့အချင်းတွေကိုငါကျင့်လာပြီအဲ့ဒီချိုးချန်တဲ့အချင်းလေးတွေကိုကျင့်နေတဲ့မကောင်းမှုတွေကဆက်ဆုပ်တာကိုအဲ့ဒီမကောင်းမှုတွေဆက်ဆုပ်တဲ့သဘောလေးနဲ့ရမ်းပြီးတော့မှသာယာနေရင်ညှိကနေရင်ဒါကိုအနစ်လို့ထင်နေရင်အဲ့ဒီပုဂ္ဂိုလ်ရဲ့တဏ္ဍာမှာစိတ်မစင်ကြယ်သေးဘူးစိတ်မစင်ကြယ်ရင်ကာယကံအဖြစ်ကင်းသလားမကင်းပါဘူး။ဝစီကံမနောကံအဖြစ်ကင်းသလားမကင်းပါဘူး။မကင်းတဲ့ပုဂ္ဂိုလ်ဒီကုဏ္ဏတုံကမထွင်းပဲနဲ့အလုံးကြီးတိုင်းရေထဲချပြီးစီးသွားမယ်ဆိုရင်ဘုပ္ပကံပဲရောက်မလဲ။စီးတဲ့ပုဂ္ဂိုလ်ဒီပဲမနစ်ဘူးလားနစ်သွားမလား။မကင်းပါဘူး။အဲ့ဒါကြောင့်မလို့ဒါလေးကိုထွင်းပြီးတော့မှသူ့ဉာဏ်နဲ့သူစဉ်စဉ်တည်းတည်းသတ်မှတ်ခြင်းလုပ်ပြီးတဲ့အခါမှာဩထူဝါလေးတွေနဲ့တက်လေးတွေနဲ့သေချာနဲ့လောကတာလေးတွေနဲ့ဖွဲ့ချီပြီးတော့မှဟိုဘက်ကန်းကိုကုမဲဆိုရင်အတွင်းပြင်ပြည့်စုံသင်ကြမှုရှိတဲ့အတွက်ရောက်နိုင်ပါတယ်ဆိုတဲ့ဥမာဟာကိုယ့်ရဲ့ခန္ဓာကိုယ်မှာကာယကံဝတိကံမနောကံတွေနဲ့မြင့်နွမ်းနေကြတဲ့အဖြစ်ဒီဟာမနောကံမှာသေချာပြန်ကြည့်လိုက်ရင်စိတ်မှာကိလေသာတွေဖုံလို့ဆိုရင်မမှန်ဘူးလားမှန်ပါပါဘုရားလောဘဖြစ်ရင်စိတ်မစင်ကြဒေါသဖြစ်ရင်စိတ်မစင်ကြမောဟဖြစ်ရင်တောကဖြစ်ဒီပါတွေဖြစ်ရင်ဒါမြင့်မစင်ကြတဲ့စိတ်တွေကာယကံအဖြစ်ပေါ်စင်ကြလားဝစီကံမနောကံဖြစ်ကိုဆင်ကျင်လားအဲ့ဒီပုဂ္ဂိုလ်ဩကလေးပါးကိုဘလောက်ကိုကိုမတော်မြောက်ပါတစ္ဆာလေးပါးနဲ့ထိုက်တန်တဲ့ဉာဏ်မရပါဘုရားမဟုတ်လားဟောလားအဲ့ဒီအသိတွေကိုသင်တော်စင်မြတ်သိတာတိသာဖြစ်ဆင်ကျင်အောင်လုပ်နိုင်ဖို့အရေးကိုဘုရားရှင်ကနောက်ဆုံးဥမာနဲ့ဩစစ်တီသူရဲကောင်းကိုဥမာပေးပြီးတော့သုံးမျိုးရှိပါရဲ့ကွာအဝေးကိုမြတ်တွေကိုကြောက်အောင်ပြင်နိုင်တဲ့ပုဂ္ဂိုလ်ဖြစ်ရမယ်မချွတ်မယွင်းစုနေအောင်ပြင်နိုင်စွာရှိရမယ်ดูบลาวเวถูๆกว่าทวินปอกพี่รอคว่ถั่วနိုင်ရမယ်ဆိုတော့အဲ့ဒီ3ချက်နဲ့ပြည့်စုံရင်စစ်ပြီးသူရဲကောင်းဖြစ်တယ်လို့မိမိတို့တွေလည်းပဲသာသနာသူရဲကောင်းဖြစ်ဖို့အတွက်တန္တရာတစ်လျှောက်လုံးမှာဘယ်ဒုတည်းမှာနေခဲ့ရအဝိဇ္ဇာတူကြီးတည်းမှာအဝိဇ္ဇာရှိနေတဲ့ပြကြမှာလို့ဒုက္ခတွေမရောက်ဘူးလားဒါဒုက္ခလို့ပြောကြတော့လည်းမသိအောင်မတို့လို့ပြန်ဒါကြောင့်လူ့ဘဝလူချမ်းသာကိုမလို့ခြင်းများမူလားလူ့ဘဝလူချမ်းသာခန္ဓာဘယ်နှပါ။ဘာသစ္စာ။ဘာသစ္စာ။ဒီချမ်းသာတွေကပြောတာပါတကယ်တမ်းကျတော့ဒုက္ခသစ္စာရနေတာ။အဲ့ဒါကိုမသိအောင်အဝိဇ္ဇာကဖုံးတဲ့အတွက်အမှန်ကိုမမြင်ဘူး။မမြင်တဲ့အတွက်ခင်ဗျားကြီးရဲ့ဆိုတော့တဏှာကလာတော့ကိုယ်စိတ်လေးညင်နှောင်းသွားပြန်ပြီ။သူခိုင်းတဲ့မြတ်ကာယကံနေနဲ့လို့ရတော့လေမစင်ကြယ်ဘူး။ဝစီကံနဲ့လို့တော့လေမစင်ကြယ်ဘူး။မနောကံနဲ့လို့တော့လေမစင်ကြယ်ဘူး။အဲ့ဒါဒီတစ်တုံးကြီးကိုဟေ့အလေကမထွင်းပဲနဲ့တက်စီးပြီးသွားရင်တော့ဘုပ္ပကံမရောက်မလဲ။ယုတ်မှမြုတ်မှအဲ့ဒါမျိုးတွေဖြစ်မှဆိုလို့အတွင်းလေးကိုလည်းသင်ကြအောင်လုပ်ဆိုတာလောဘဖြစ်ရင်ရှုလိုက်ဒေါသပေါ်ရင်လည်းမောဟပေါ်ရင်လည်းတောကပိဋိဝါဒီပေါ်ရင်လည်းစိတ်ဆိုးစိတ်ကြက်လာရင်လည်းစိတ်မကောင်းဆုံးတဲ့စိတ်တွေပေါ်ရင်လည်းပဲအရှိကံလေးကြီးပဲအဲ့ဒါလေးကိုရှုနိုင်ရှုနိုင်သွားရင်ဉာဏ်လေးကကိုယ်စိတ်မှာနေရာညီတဲ့အတွက်မစင်ကြဘူးလားစင်ကြလားအတွင်းလဲစင်ကြယ်ရင်ကာယကံဖြစ်တယ်လွတ်သွားပြီဝစီကံဖြစ်တယ်လွတ်သွားပြီမနောကံဖြစ်တယ်လွတ်သွားပြီကာယကံဝစီကံမနောကံစင်ကြယ်သွားရင်အဲ့ဒီပုဂ္ဂိုလ်သည်အရိယာတို့သိတဲ့အမြတ်ဆုံးပစ္စံ၄ပါးတရားကိုထိုက်တန်တဲ့ဉာဏ်ပေါ်လိမ့်မယ်ပေါ်ရင်ဒီပုဂ္ဂိုလ်ဒုက္ခကိုထွန်းပေါက်နိုင်တော့မှာနော်အခုလည်းမိမိတို့မကြိုးစားဘူးလားအဲ့ကြိုးစားနေတာပမာရှုနေတာတကုံလုံးတကောင်လုံးမှမပြဘူးလားအဲ့ဒီလိုပြနေတဲ့တရားလေးတွေဟောဒီကိုယ်မှာဆက်ပြီးတော့နာရီကျင်းနေပူနေပြီတဲ့တုံနေခုံနေပြပြီတခြားလားယုတ်တရားလားကဲယုတ်တရားလို့သိလိုက်တဲ့အတွက်ငါဟုတ်သေးလားပုဂ္ဂိုလ်တ attva ဟုတ်သေးလားကဲခန္ဓာမှာပြတဲ့တရားလေးဒီပုံမှာလဲငါကောင်သူကောင်ပုဂ္ဂိုလ်တ attva မဟုတ်တာလေးကိုကောင်းစွာသဘောပေါက်ပြီအဲ့ဒီသဘောပေါက်တဲ့အတိုင်းလဲကျူးစားကြည့်ရင်းကနေပြီးတော့အကြည့်တန်လာလို့အမြင်မှန်ပြီဆိုရင်ပေါ်တဲ့နေရာမှာသိလိုက်စမ်းမှလှုပ်တာလေးလည်းဖြစ်ပြီးရင်ပူရာဣဒာလေးလည်းဖြစ်ပြီးရင်ဒီအာယုံပေါ်မှာအာယုံပြုတ်ပြီးတော့မှသိနေတဲ့အတ္တလေးတွေကိုပြန်ပြီးတော့ဉာဏ်ကောင်းလက်လိုက်မယ်ဆိုရင်လည်းပဲသိတဲ့စိတ်လေးကလည်းဖြစ်ပြီးရင်ဘယ်တရားပေါ်ပေါ်ယုံနေနေရဖြစ်ပြနေပါလားလို့ဖြစ်ပြကိုမမြင်ခင်တုန်းကတော့ပေါ်တိုင်းပေါ်တိုင်းသိနေရင်သမာဓိပါအဲ့ဒီယုံနေလေးတွေဖြစ်သွားပြတာကိုမြင်ရင်ပညာပါဒါလို့ဆိုရင်မချုံမယွင်းမဲနဲ့စူးနှစ်ဝင်အောင်ပြစ်နိုင်စွမ်းရှိရဲဆိုတာကဖြစ်ပြမြင်တဲ့ဉာဏ်ကိုပြောနေတာအဝေးကိုကြောက်အောင်ဖြစ်နိုင်တယ်ဆိုတာကသမာဓိတည်တည်မှုကိုရအောင်ယူနေတာ
ဒါကြောင့်မို့သမာဓိတည်ကြည်ရဲ့နေရာမှာခန္ဓာကိုယ်ထဲမှာဝင်လေလေထွက်လေလေကိုသတိထားပြီးကြည့်ပြီးတော့မှဟောအာယုံလေးကအစင်းလေးမြင်လဲပဲလွတ်သွားခဲ့ရင်အတန်လေးကြလို့မရှုနိုင်ရင်အနံလေးရှူလို့မှကိုယ်ကအဲ့ဒီပုံမှာအတိမလိုက်နိုင်ရင်ဒီပုဂ္ဂိုလ်အဝေးကိုကြအောင်ပြစ်နိုင်စွာမရှိသေးတဲ့အတွက်သမာဓိတောင်ကောင်းစွာမတည်ပါဘူးမတည်ရင်ဟိုးထွေးဖောက်ဖို့လွယ်ပါတော့မလားအဲ့ဒီပုံမှာမှန်ပြစ်နိုင်ဖို့ကိုလွယ်ပါမလားလုံးနေတယ်နော်ခန္ဓာကိုယ်မှာထိုင်ပြီးတော့ရှုတဲ့နေရာမှာသဘောပေါက်တယ်လို့နဲ့ဟုတ်တယ်လို့ရှုနိုင်ပြီးတော့ရက်လိုက်တဲ့အခါမှာလွတ်နေရင်တွားတဲ့အခါမှာမရှုနိုင်ရင်မြင်တဲ့အခါမှာတတိမထားနိုင်ရဲ့အဲ့ဒီပုဂ္ဂိုလ်စကြတဲ့ကိုကဒီအင်္ဂါမပြည့်စုံဘူးမပြည့်စုံရင်ကျန်တဲ့အင်္ဂါတွေပဲဆုံးမှာတော့မလဲမဆုံရင်တပည့်တော်ဘုရားသူရဲ့ကောင်ဖြစ်ကျင်လိုက်တာလို့ဘလောက်អော်နေអော်နေမရဘူးနော်သာသနာသူရဲ့ကောင်ဖြစ်ကျင်มาတယ်ဆိုရင်ကိုယ့်ရဲ့တန်တန်မှာနံပါတ်တဲ့သမာဓိတရားကျိုးစားပါနံပါတ်နဲ့ပညာကိန်းအောင်ကြိုးစားပါနံပါတ်3နဲ့အဲ့ဒီဖြစ်ပြတဲ့အုံတွေကိုမြင်နိုင်တဲ့ဉာဏ်လေးရအောင်ကြိုးစားလိုက်ပါဒါလို့ဆိုရင်ကိုယ့်ရဲ့တန်တန်မှာသုံးချက်ပဲပေါ့နော်သမာဓိရဲ့ပညာရဲ့လွတ်မြောက်မှုရဲ့ဒီသုံးမျိုးပဲသမာဓိရှိရမယ်ပညာရှိရမယ်လွတ်မြောက်တဲ့အသိရှိရလွတ်မြောက်တဲ့ဉာဏ်ဆိုတာဖြစ်ပြတဲ့အုံကိုမြင်လိုက်တာပဲအဲ့ဒါဆိုရင်အဝိဇ္ဇာတူတဲ့ကထွန်းပေါက်မသွားဘူးလားကိုယ်ကအဲ့ဒီတရားလေးတွေကိုပညာဉာဏ်လေးတွေနဲ့မချုပ်မယွင်းရေပေါ်သမျှတရားလေးတွေမှာခေါင်းကပေါ်လဲပဲမလွတ်ဘူးမျက်လုံးကပေါ်လဲမလွတ်ဘူးနားမှာပေါ်လဲမလွတ်ဘူးနှာခေါင်းမှာပေါ်လဲမလွတ်ဘူးဆိုရင်အဲ့ဒီမလွတ်တိုင်းမလွတ်တိုင်းမှာဟောရှုနေတဲ့အသိဉာဏ်လေးကဖြစ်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 ကိုမြင်နေရင်မချုပ်မယွင်းစူးနစ်ဝင်အောင်ဖြစ်နိုင်စွမ်းရှိတဲ့ပုဂ္ဂိုလ်သူရဲ့ကောင်းတဲ့တူမတူပါပါဘုရား။ကြက်ကိုကအခုချိန်ကမှထိုင်ပြီးမျက်လုံးလေးမှိတ်ပြီးတော့ကိုကပေါ်တဲ့တရားလေးတွေကိုနှလုံးသွင်းနေဖြစ်တာပြက်တာလေးကိုရှုနိုင်တယ်လို့အာယုံလေးပြုတ်ပြီးကြည့်နေတယ်။ကဲသွားတဲ့လာတဲ့အခါမှာအရာရာမမြင်ဘူးလား။မြင်တိုင်းမြင်တိုင်းကိုရှုသလားမြင်တိုင်းမြင်တိုင်းကိုတမာတိတရားကိုကတိထားလားမေးရင်ထားတယ်ကထားတယ်ဒါမြင်မထားတာများတယ်ပေါ့အဝေးကိုကြောက်အောင်ပြစ်နိုင်ကွမ်းမရှိသေးဘူးအဲ့လိုမရှိသေးရင်ကဲခုမှကမှန်လိုက်ဟောလွဲသွားလိုက်မှန်လိုက်လွဲသွားလိုက်မဖြစ်ဘူးလားဖြစ်ပြမြင်လိုက်မမြင်လိုက်ဖြစ်ပြမြင်လိုက်မမြင်လိုက်ဒီလိုဖြစ်နေတာသူရဲ့ကောင်းဆိုတာကဒုတိယအချက်မှာပါတာကမချွတ်မယွင်းစူးနစ်ဝင်အောင်ဖြစ်နိုင်စွမ်းရှိရမယ်။အခုလည်းပဲမျက်လုံးမှာပေါ်လေဖြစ်ပြမြင်အောင်ရှုနေရ။နားမှာပေါ်လေဖြစ်ပြမြင်အောင်ရှုနေရ။နှာခေါင်းမှာပေါ်လေဖြစ်ပြမြင်အောင်ရှုနေရ။အခုမိမိတို့မှာကဟောကိုကမျက်လုံးလေးမိတ်ထားတယ်၊နားကလည်းပေါ်နေတယ်၊အတန်လေးတွေ။ခန္ဓာကိုယ်ကလည်းနားနေတယ်။အနှံ့လေးကလည်းဖြစ်နေတယ်။အရှင်ပြရားတပည့်တော်အဲ့ကျရင်ဘာရှုရမလဲဖေရ။ဒါလားမမေးလားမေးရလား။တချို့တချို့ပေါ့နော်။အဲ့ဒီချိန်ကျရင်သရောသမီးအနံ့ကလည်းနာမယ်အတန်ကလည်းနာမယ်ခန္ဓာကိုယ်ကလည်းနာမယ်ဘယ်ဟာရှုမလဲသင်စားရခေါ်ရရှုရမှာတော်တော်လေးအဲ့ဒါတွေကဖြင်းဖြင်းများနေတဲ့ပြေကြောင့်တပည့်တော်များဘာရှုလို့ရှုရမှာမသိဘူးလို့ညီးတဲ့ပုံကိုယ်တွေရှိကြပါသည်အဲ့ဒီပုံကိုယ်တွေသင်စားရခေါ်ရလေးတွေဘုံမှာသဘောပေါက်အောင်တိမ်မွေးတဲ့အာယုံတွေကိုညံရအောင်လေ့ကျင့်မှုအားနည်းနေလို့အဲ့လိုလေ့ကျင့်မှုအားနည်းနေအားနည်းနေမှဆိုရင်တမာတိမကျေဘူးလားအမြင်ကမနေဘူးလားမနေပါဘူး။ထွန်းဖောက်ဖို့မလွယ်ဘူးနော်။အမြင်ဆုရှာမှာအမြင်ဆုရှာရင်ထွန်းဖောက်ဖို့အမကောင်းလားကောင်းလား။အဲ့လိုဆိုရင်ကိုယ်ခန္ဓာမှာဖြစ်ပေါ်နေတဲ့တရားတွေကိုပေါ်တိုင်းပေါ်တိုင်းသိနိုင်ဖို့အတွက်တတိပ္ပရိယသမာဓိအရေးကြီးတယ်။ဒါလေးတွေပေါ်သွားလို့ပြတိုင်းပြတိုင်းဒီမှာမြင်အောင်ကြည့်လို့မြန်ဟောဉာဏ်လေးကဖြစ်ပျက်ကိုမြင်နေပြီဆိုရင်တော့ပညာဥဆောင်သွားတဲ့နောက်သမာဓိမပါဘူးလား။မပါဘူး။ရှင်းဦးဆိုတော့သမာဓိကိုတော့စူးစမ်းရတယ်ပေါ့နော်။ဝိပဿနာရမှာတမာတိကလည်းပဲဆွင့်မြင့်နေအောင်လို့အချိန်ကြာလောက်အောင်လားဆိုတော့မဟုတ်ပါဘူး။ဒီတိုင်းဒီတိုင်းလေးမှာတတိလေးရလို့ကိုကအဲ့ဒါလေးကိုကြည့်တတ်သွားနေပြီဆိုရင်ပေါ်သမျှတရားလေးတွေကိုလိုက်လိုက်တယ်လိုက်လိုက်တဲ့အခါမှာမမြဲတယ်မမြဲတဲ့သဘောလေးကိုမြင်နေပြီဆိုရင်အဲ့ဒီမမြဲတာလေးကိုမြင်တိုင်းမြင်တိုင်းမှာတမာတိမပါဘူးလား။ဒါမြင့်ဉာဏ်ကသုရှဖြတ်မြက်လို့ပေါ်တဲ့နေရာလေးတွေမှာရှုနိုင်ပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ဉာဏ်အားကောင်းသွားပြီ။ဒီနေ့မဆုံးလားဆုံးလား။ကဲဉာဏ်မြင်ကအဲ့လိုကြည့်လိုက်တဲ့မှာတပွဲပဲပြည့်နေတာကိုမြင်ပြီဆိုရင်ခန္ဓာကိုယ်ကြီးရဲ့နှိမ့်စက်မှုတွေထင်ရှားတဲ့အတွက်ဆင်းရဲလိုက်တဲ့သဘောဆိုတာမပေါ်လားပေါ်လာပြီလားတဲ့ဆင်းရဲပါလားတော့ဉာဏ်မှာတက်ဝင်သွားရင်အဲ့ဒီပုဂ္ဂိုလ်ကဟောကြိုးစားလိုက်တဲ့နေရာမှာအဲ့ဒီရဲ့ချုပ်ဆုံးမှုအဆုံးနဲ့မြင်လိုက်တော့ဆင်းရဲခြင်းရဲ့ချုပ်ဆုံးမှုရဲ့အဆုံးမှာဘာပေါ်လာတမင်းရင်ဆင်းရဲခြင်းချုပ်ခြင်းဒီနိဗ္ဗာန်ဒီနိဗ္ဗာန်လေးပေါ်တဲ့အခါမှာအရဟမေရတ္တဘုဆိုင်ရင်အဝိဇ္ဇာရှိသေးလားအဝိဇ္ဇာတို့ကိုခွဲပြီးတော့မှထွက်လိုက်နိုင်တဲ့အချိန်ဒီတခြားလားသူရဲကောင်းလားမရှိပါဘူး
ပဲကျင်းနေသတော်စင်မြတ်ကသူရဲ့ကောင်းဘဝရောက်အောင်ကြိုးစားနေတယ်ဆိုရင်မမှန်ဘူးလားဖြစ်ပြီလားမေးရင်တော့ဖြစ်အောင်ကြိုးစားလို့တော့မရဘူးလားပဲရခြင်းနံပါတ်၄ပေါ်ရခန္ဓာပေါ်ရခန္ဓာလေးတွေကိုပေါ်တိုင်းပေါ်တိုင်းသိအောင်နံပါတ်၄ဘာလို့ရမလဲအတ္တမာရိတိရမယ်နံပါတ်၄ပေါ်မြတ်စုကံလေးတွေကိုတည်ငြိမ်စွာကြည့်နေတဲ့ခိုက်ကြမှာသူ့သဘောလေးကပြပါလိမ့်မယ်ပေါ်တဲ့နေရာမှာကြည့်လိုက်တယ်ကြည့်လိုက်တယ်ရှိတာမြင်မလားမရှိတာမြင်မလားအဲ့ဒါလို့ဆိုရင်ပေါ်တဲ့နေရာလေးတွေမှာပြက်တာပြက်တာကိုမြင်ရင်ကိုယ့်ရဲ့တန်တန်ဖြစ်ဖြစ်မြင်တဲ့ဉာဏ်လေးမကိမ့်ဘူးလားဒုတိယအင်္ဂါကောညီမညီအဲ့ဒီနေ့မှာတော့ကြိုးစားရင်ကြိုးစားရင်လည်းဖြစ်ဖြစ်အဆုံးကိုမြင်ပြီဆိုရင်ဒုက္ခတွေရဲ့အဆုံးဆင်းရဲခြင်းရဲ့အဆုံးနိဗ္ဗာန်ပေါ်တာကိုယနေ့သတော်စင်များကကောင်းစွာဉာဏ်သက်ဝင်သွားရင်အဝိဇ္ဇာတို့ကိုထွန်းပေါက်သွားနိုင်တဲ့အတွက်ကြောင့်မလို့အဝိဇ္ဇာချုပ်ရင်သင်္ခါရမချုပ်ဘူးလားခန္ဓာငါးပါးပေါ်သေးလားခန္ဓာကောလာသေးလားအနာဂတ်သန္တရာခန္ဓာဒုက္ခတွေငြိမ်းမငြိမ်ပြည့်တာပါရသွားတာနိဗ္ဗာန်ရသွားတာဒါမြင်အဝိဇ္ဇာတို့ကိုသန္တရာတစ်လျှောက်လုံးမှလည်းပဲကိုကသူ့ရဲ့ချုပ်နှောင်မှုအောက်မှာရောက်ခဲ့ပြီးပြီအခုတော့ဒီအဝိဇ္ဇာတို့ကိုထွန်းပေါက်နိုင်တဲ့အချိန်ကမှဘုရားအလိုတော်ကြောင့်သာသနာ့သူရဲ့ကောင်ဖြစ်တယ်ဆိုတာကဘယ်ကိုမျက်မှောက်ပြုတာနိဗ္ဗာန်ကိုမျက်မှောက်ပြုတာဒါကြောင့်နိဗ္ဗာန်ကိုမျက်မှောက်ပြုနေအောင်ကြိုးစားကြပါလို့တိုက်တွန်းရင်းမယ်တရားဘုရားကိုဆုံးသက်ပါမယ်ဗောဓိယာပစ္စယောလူဣဒံနောပုံညမင်္ဂလံပုံညဘာကံတုလပန္တုပမောတံတုသရိဝကာနာမည်မြတ်သာကြီးပါရမီကျူးတန်တို့သည်ဣဒံပုံညမင်္ဂလံဗုဒ္ဓဝါကျတရားတည်တနာမြတ်ဩဝါကိုနာဂမတ္တမြတ်ဩကြား၍ပေါများချင်းကြံပမန်ကျုပ်ကိုအာရုယသည်ကုသိုလ်ပုံညမင်္ဂလာသည်ဗောဓိယာသစ္စာလေးရင်ခိုင်တဲ့ပြင်ကိုပြန်ရင်စကိုတပိုးယန္တံဗောဓိဉာဏ်ဤပစ္စယောဥပနိတယာမိရ၍မုတ်ချရကြောင်းကောင်းမြတ်သောထောက်ပံ့သည်ဟောတူဆင်စစ်မပေဖြစ်ပါသည်တည်းဤတံပုံညဘာကင်စာဗုဒ္ဓဝါကျတရားတည်တနာမြတ်ဩဝါကိုနာဂမတ္တမြတ်ဩကြား၍ပေါများချင်းကြံပမန်ကျုပ်ကိုအာရုယသည်ကုသိုလ်ပုံညမင်္ဂလာဤဖို့ပါကနှင့်သာရကိုလီသတိဝကကပ္ပမနိသမယဝိနည်းမဆိုသရဏမသမယတို့သည်တုလပန်တုရှင်လန်းကြည်မြေဝါဘမုံစီတုတက်ကဲ့သို့ဖီတိငွေစိတ်မထုံလေရဲ့အိဋ္ဌာယုံတွေ့ထုလို့မကျင်းလို့ကိုပိုင်းနိုင်ကြပါသည်ဥံတည်းတုလတ္တာကိုစီကိုစီလိုညီလဲအာလုံးမြတ်တကုန်ကြည့်၍ပမောတန်တုကိုစိတ်နှမြတို့ဤဆန်းနှင့်ပြေကံကျွင်မွန်ကြပါဥံတည်းဝါဘမောတန်တုလူပြေရမကနတ်ပြည်မှာဆက်သွယ်လေရဲ့တဏ္ဍမချင်းတို့မောပြတဲ့ကပါတော်တတောင်လဲလန်းတောက်ပြင်းလေဝေမြောင်းတပနောင်စုကာကာပြုတ်လေရဲ့သာဓုတံအောင်နမိတ်ဖြင့်အောင်ပိတ်သိသွန်းနိုင်ကြပါစေကုန်တည်သာသနာ့အားလုံးယနေ့ချိန်ကစပြီးတော့မိမိတို့ရဲ့တန်တန်သင်စားရှိတဲ့တရားတွေအပေါ်မှာအဝိကပြတဲ့အရှုကံမြတ်ဖြစ်ပြီးအနိကပြတဲ့အရှုကံဖြစ်ရုပ်တဲ့အရှုကံမြတ်တဲ့အရှုကံကျန်တဲ့အရှုကံတိမ်မွေးတဲ့အရှုကံတိပ္ပစုကံအနာကဗိဒ္ဓအစ္ဆတပါရီကပဲပြပြပေါ်သမျှယုံနံဒီပေါ်မှာအတိမမြင်မှဂိတ်အောင်ကြိုးစားပြီးတော့မှအမြင်တန်အမြင်များပြီးတော့မှဒုက္ခတွေရဲ့အဆုံးနိဗ္ဗာန်ကိုကိုယ့်ရဲ့ဒိဋ္ဌံပိုင်းခြားတွင်မှာပဲဘုရားရှင်ရဲ့လိုတော်ချသာသနာသူရဲ့ကောင်းတွေအဖြစ်နဲ့မျက်မှောက်ပြရယူနိုင်ကြတဲ့သတော်စင်သတော်ကောင်းတွေဖြစ်ကြပါစေ။